ညာခေါင်းပေါင်းပြီးတော့မှစိတ်တိုင်းကြနာလို့ကနာနိုင်ပါပြီလို့ယနေ့သာသနာတော်နှစ်2563ခုနှစ်ဘောဇာတက္ကရာ1381ခုနှစ်နတ်တော်လာဇန်14ရက်နေ့ခရစ်နှစ်2019ခုနှစ်12လပိုင်း10ရက်နေ့ညာကျေးဇူးတော်ရှင်အက္ခမဟာပန္တိတမုဂုတ်ဆရာတော်ဘုရားကြီးဤတရားဌာနပဲခူးတိုင်းပေါင်းတင်မြို့မတ်တိုင်အုပ်စုညောင်ကဘုန်းတော်ကြီးအကြောင်းဝင်းရှိဓမ္မပုဇဏိယနေရာဌာန၌ပေါင်းတင်မြို့နယ်400အတွင်းတရင်သုံးဆံပြော်တော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောတန်ဃာတော်ရှင်သူမြတ်တို့အားဥထိပ်ပန်ဆင်လျက်ညောင်လာကျေးရွာသူကျေးရွာသားများမှစုပေါင်းဆင်ရင်ကျင့်ပပြုလို့အပ်သောဓမ္မပူဇာသဘင်ဆင်ရင်ကျင့်ပရာအခါကာလပထမညာ၌တရားတော်နာကြွရောက်တော်မူလာကြကုန်သောယောဂီအပေါင်းသူတော်ကောင်းတို့သည်ကိုယ်၏ချမ်းမာခြင်းစိတ်၏ချမ်းသာခြင်းပြည့်စုံစွာဖြင့်ဦးဇင်းတို့ဟောပြောပြသမည့်တစ္ဆာတရားများကိုနာလဲနာနိုင်ကြပါစေနာတဲ့အတိုင်းလဲတိကြပါစေတိတဲ့အတိုင်းလဲကြင့်ကြံကြိုးကုပွားများအားထုတ်လို့ဒီဘဝဒီခန္ဓာမစွန့်ကြခင်ကိုယ်ဒုက္ခကိုလက်ဆသိမ့်နိုင်သူများဖြစ်နိုင်ကြပါစေလို့ရှင်းဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်တစ္ဆာတရားတော်တို့ကိုဟောကြားရ၌တစ္ဆာလေးပါးမြတ်တရားတော်တို့ကိုဆင်းရဲမကူတယံပုံညာတော်မြတ်ဖြင့်ကိုယ်တော်တိုင်အကျွမ်းမဲ့ထိုးတွင်သိမြင်အောင်မြင်တော်မူခဲ့၍တတဝဝိနည်းအပေါင်းတို့အားတစ္ဆာယေအေးအမြိုက်စေတော်တို့ကိုတိုက်ကြွေးတော်မူပေထာသောဗုဒ္ဓံမြတ်စွာဘုရားသခင်ကိုတော်မြတ်ကြီး၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားသခင်ကိုတော်မြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မံတရားတော်မြတ်တို့၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့သောအဆုံးအမဓမ္မဒေသနာတော်တို့အားယနေ့2563ခုနှစ်တိုင်းတိုင်းအတွန့်ရှည်တည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်ဆောက်ရှောက်တော်မူလာကြကုန်သောတန်ခံတန်ခါတော်မြတ်အပေါင်းတို့ဤဂုံတော်ကျေးဇူးတော်နှင့်တကားဥစဉ်အားဤတစ္ဆာလေးပါးမြတ်တရားတော်တို့ကိုကိုယ်တိုင်လဲနာကျသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလဲတဖန်ပြန်လဲဟောပြောညွှန်ကြားပြသနိုင်အောင်နိဗ္ဗေလံပြသွန်သင်ဆုံးမပေးတော်မူခဲ့ကြသောကွယ်လွန်အနိစ္စရောက်သွားကြပြီဖြစ်သောမွေးတပခင်ကျေးဇူးရှင်ကြီးနှင့်မွေးသမီးခင်ကျေးဇူးရှင်ကြီးတို့ဤဂုံကျေးဇူးဆရာသခင်ဖြစ်တော်မူသောကျေးဇူးတော်အရှင်အေကမဟာပန္တိတမိုးကုတ်ဆရာတော်ဖခင်ကြီးဤသီလဂုံတမာတိဂုံပညာဂုံတို့နှင့်တကားဦးစင်းဤသင်ဆရာမြင်ဆရာကြားဆရာအပေါင်းတို့အားပူဇော်သောအဖြစ်၎င်းကျေးဇူးဆက်သောအဖြစ်၎င်းဦးစင်းဤမျက်မှောက်သို့တရားတော်နာကြွရောက်တော်မူလာကြကုန်သောတန္တရာဤဆွေတော်မျိုးတော်အပေါင်းတို့အားခြေစူးဆက်သောအနေနဲ့ဟောကြားသောမဲ့ဓမ္မဒေသနာယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စေတော်ကဲတရားပွဲစမယ်နော်တရားပွဲစမယ်လဲဆိုရောဘုနာကြီးနဲ့စိတ်မနစ်တော့ရှိသွားတယ်ခါတိုင်းဆိုဒီစိတ်အိတ်နေတော့ပဲเนาะတမပါဘူးဦးစင်ကိုအကြာကြီးစောင့်နေရတဲ့အတွက်ဦးစင်ကပဲသူတော်ကောင်းတို့ကိုတောင်းပန်ပါလေဦးစင်ကမှန်းထားတာကဦးစင်ကြောင်းကနေဒီကိုဆိုရင်ဦးစင်ကိုတစ်ခေါက်ကပြီးခဲ့တဲ့လတော့ကတီကိုသွားတာ3နာရီခွဲပဲကြာ3နာရီခွဲပဲကြာတော့ခါကြတော့ဒီလိုဆိုအဲ3နာရီလောက်ပဲမောင်းချိန်ပေါ့မောင်းချိန်ဆိုတော့တရားပွဲစမှာ8နာရီဆိုတော့9နာရီလောက်ထွက်ရပြီဆိုထွက်လာတယ်
ဒီနေ့ကျမှကုန်ငါးကြီးတွေကများနေတော့မောင်းကျင်နိုင်မောင်းလို့မရဆိုတော့ဒီရောက်တဲ့ ठी အောင်3နိုင်ခွဲကြသွားတယ်မောင်းကျင်အဲ့တော့7နိုင်ခွဲမှရောက်တဲ့အတွက်နောက်ကျသွားပါတယ်အစိုးရလာပြီးထိုင်နေရတယ်အအေးထဲမှာထိုင်နေရတယ်သူတို့ကောင်းတို့ကိုဦးစင်းကပဲတောင်းပန်ပါတယ်မေတ္တာရက်ခံပါတယ်သီးခံပေးကြပါလို့နော်ကဲဟုတ်ပြီနောက်တောင်းပန်ပြီဆိုရင်တော့တောင်းစင်တော့တောလို့ရပြီနော်ပြီးတော့ဦးစင်းကဒီလိုရှင်မိုးကိုဆရာတော်ဘုရားကြီးရဲ့ဥပနိတိယကိုခံယူပြီးတရားဟောတာဖြစ်တဲ့အတွက်ဦးစင်းရဲ့သူတော်ကောင်းတို့ကလည်းအခုမှစပြီးတွေ့ဘူးတာဖြစ်တဲ့အတွက်ဦးစင်းရဲ့တရားဟောစဉ်လေးကိုအနည်းငယ်ပြောပါမယ်။နတ်ဖြံမှာဟောမဲ့နောင်တော်ကြီးကလည်းဦးစင်းတို့ဟောတဲ့ပုံစံအတိုင်းပဲဟောပါတယ်။အဲ့တော့အထုတလေတော့ပြောစရာတော့မလိုလောက်ဘူးထင်ပါတယ်။သူတော်ကောင်းတို့ဒေအိုးဆရာတော်ရဲ့တရားနာဘူးလား။နာဘူးပါရဲ့ခင်ဗျာ။နာဘူးလား။နာဘူးပါရဲ့။ကနာဘူးတယ်ဆိုရင်ဆရာတော်ကဘယ်လိုဟောလဲ။ဟုတ်ပါရဲ့ခင်ဗျာအဲ့ဒီလိုမဟုတ်ဘူးကုစင်းဆုလို့ကျင်တာကအမေးအဖြေနဲ့ဟောတယ်ဟုတ်လားဟုတ်ပါခင်ဗျာဆရာတော်မမေးဘူးလားမေးပါရဲ့ခင်ဗျာမေးရင်ဟုတ်ပါရဲ့ခင်ဗျာမှန်ပါရဲ့ခင်ဗျာသိရင်သိပါရဲ့ခင်ဗျာမဖြေရဘူးလားအေးဦးစင်းကလည်းအခုအဲ့လိုအမေးအဖြေနဲ့ပဲဟောမယ်ဟုတ်ပြီနော်အဲ့တော့အမေးအဖြေနဲ့ဟောမယ်ဆိုတော့ဦးစင်းကမေးရင်သူတော်ကောင်းတော့ကဘာလုပ်ရမလဲဖြေရမှာပါခင်ဗျာကဲဟုတ်ပြီဖြေရမယ်အဲ့တော့ဖြေရမယ်ဆိုတော့တကကြီးအဲ့မိုက်ကြီးပိတ်ထားလိုက်ဘာလို့လဲဆိုတော့ဒကာကြီးဖြေနေတာကိုသူတို့ကမျောချပြီးတော့မှသူတို့ကဒကာကြီးအတန်နဲ့သူတို့ကမျောချပြီးဒီတိုင်းပေနေမှာအဲ့တော့အားလုံးဒန်းတူဘယ်သူမှမိုက်မပါဘဲနဲ့ဒီတိုင်းအတန်ကိုဦးစင်းကကြားကျင်တယ်မဟုတ်ရင်ဒကာကြီးကမိုက်နေဆိုဒကာကြီးဖြေတာကိုသူတို့ကမိတ်နေမှာသူတို့ဖြေမှာမဟုတ်ဘူးနော်ဘယ်ဥပိ္ပစာရကဘာပတ်လာတာဒီလောက်တော့နားလေတာပေါ့ဟုတ်လားဒဲလူလေကြလို့ရမယ်အဲ့တော့ဦးစင်းကမိတ်ရင်ဘာလို့အောင်ဖြေရမှာဟုတ်ပြီနော်အဲ့တော့အားလုံးဖြေမလားဒီဘက်ကအတန်မကြောက်ဘူးဖြေမလားဟုတ်ပြီအားငါပေါ်တာလည်းရှိတယ်ဟိုမှာငါ့ကိုလာချူလည်းပေါ်တာလည်းရှိတယ်โอเคရပြီအဲ့တော့မင်းရင်ဘာလုပ်ရမလဲဟုတ်ပြီဖြေရမယ်တော့အချိန်နောက်ကြတာမနောက်ကြတာအသာထားเนาะတရားကတော့သူ့တာဝန်အရဟောစဉ်အတိုင်းတော့ပြည့်မီအောင်ဟောမယ်လို့ဦးစင်းကစဉ်းစားထားတယ်ဘယ်နဲ့လဲဦးစင်းတရားကိုပုံမှန်တနာကြီး15လောက်ဟောတယ်ဖြစ်မလားခြေခြေပြောဖြစ်မလားဖြစ်ပါဗျာဆုံးစမ်းပါညာဒီဥရုအေးလို့လားမသိဘူးတွေးအေးနေတာနည်းနည်းလေးတွေးပူလာအောင်เนาะအော်လိုက်ဟက်လိုက်မှအဆင်ပြေမှာဟလားအဲဟုတ်ပြီတနာကြီး15လောက်ကြာမှာအခု9နာရီ10မိနစ်ဆိုတော့10နာရီမိနစ်အစိတ်10နာရီခွဲလောက်ထိရောက်သွားမယ်အဲ့တော့ပြီးရင်မပြီးသေးဘူးเนาะလုပ်ငန်းစဉ်ရ15မိနစ်လောက်တရားထိုင်ရအဲ့တော့နည်းနည်းမိုးချို့သွားတော့ဦးစင်းကရှော့ပေးပါမယ်10မိနစ်တရားထိုင်ရမှာဒါရောဖြစ်မလားမှန်ပါဗျာအေးဒီမဖြစ်လို့မှမရတော့ဘူးဘုန်းကြီးကပြင်ပွားခိုင်းနေမှာတော့ဟုတ်လားမထိုင်ရင်လဲထိုင်ရတော့မှာဗောကဲဟုတ်ပြီ10မိနစ်ဆိုတော့အဲ့ဒါဆိုတော့7နာရီ10နာရီခွဲပြီး10မိနစ်လောက်ရောက်သွားမယ်အဲ့ဒါပြီးဦးစင်းတို့ဝေထားတဲ့ဆောင်ရွက်ထဲမှာပါတဲ့အတိုင်းနော်တစ္ဆာဆိုကြမယ်မေတ္တာပို့ကြမယ်ဟုတ်လားဆိုတော့ဘာညာရေစက်ချဘာညာနဲ့ဆိုတော့17နာရီလောက်ထိတော့ဖြစ်သွားမှာပေါ့ဖြစ်မလားမှန်ပါဗျာဒီနေ့တော့အေးပြက်ပြီဘုံကြီးပေါင်းမလာလားဘာလို့လဲတော့မသိဘူးပေါ့နော်မနေ့ကပို့ဆိုးမယ်ကဲဟုတ်ပြီအဲ့တော့ဒါအခုပြေးလဲပြီနော်ညှိနှိုင်းလိုက်တာနော်ထွက်မပြေးကြီးဟုတ်လားကဲဟုတ်ပြီအဲ့တော့ဦးစင်းတို့ကအခုလူဘဝမရထားဘူးလားပြောဘာဘဝရထားတော့ဘာဘာသာကိုးကွယ်လူဘဝလည်းရထားတယ်ဗုဒ္ဓဘာသာလည်းကိုးကွယ်ဟုတ်ပြီနော်အဲ့တော့ဘယ်ကနေစပြောမလဲဆိုတော့တတဝါကနေစပြောတတဝါရဲ့လူဖြစ်လာရင်ဘဝတစ်ခုတော့ရကြတာကြီးပဲအဲ့ဒီရကြတဲ့ဘဝတွေထဲမှာတတ္တဝဘယ်ဘဝပဲရရောက်ကိုဘဝလေးကိုတော့တိဆောက်ကြရတဲ့သူတွေကြီးပဲဟုတ်လားအခုဦးစင်းတို့လူဘဝရတော့လေလူဘဝကလေးကိုကိုဘဝလေးကိုမတိဆောက်ရဘူးလားအဲ့ဒီလိုတိဆောက်တဲ့နေရာမှာကောင်းတဲ့ဘဝကိုလိုချင်တာလားမကောင်းတဲ့ဘဝကိုလိုချင်တာလားကောင်းတဲ့ဘဝကိုလိုချင်တာဟုတ်လားဘဝတစ်ခုကိုတိဆောက်တဲ့နေရာမှာအရာရာ
ဟိုပြည့်မျိုးမဲ့မထင်ဆိုတဲ့စကားလိုပဲဘယ်နေရာမှာဖြစ်ဖြစ်ဘတ်ဆုံဘတ်ဆုံဘတ်ဆုံမှာပြည့်စုံနေလိုလင်သိမရှိဆိုတာမဖြစ်ချင်ဘူးလားဖြစ်ချင်ပါလားဒါပေမဲ့အခုဖြစ်နေတဲ့ဘဝရနေတဲ့အခြေအနေပြန်စဉ်းစားကြည့်စမ်းအရာရာပြည့်စုံသလားပြည့်စုံပါဗျာဘာလို့နေတာတို့လူဓာတ်တွေတော့ပြောစရာကိုမကုံတော့ပါဘူးဟုတ်လားစီးစိမ်ဥစ္စာလဲလူဓာတ်ပဲဟုတ်လားစီးစိမ်ဥစ္စာလဲလူဓာတ်ပဲယာဘူးကုန်တိန်နဲ့လူဓာတ်ပဲအိုးလူစင်တာလူစင်တာပြောရမယ်ဆိုရင်တော့အများကြီးပဲဒီတညာလုံးထိုင်ပြောတော့မကုံဘူးဟုတ်လားနော်ဟိုစာသားတွေကလူတချင်းစာသားတွေကလူပင်လေဝါအာသမုတ်ကိုမင်လုံးလို့ရေးမိစေနော်အဲ့ဒီသမုတ်တရားတွေကရေကိုမင်လုံးပြီးရေးတော့လူစင်တာကသမုတ်တရားရေကသာကုန်ရင်ကုန်သွားမယ်ဟုတ်လားတို့လူကျင်နေတာဖြစ်ချင်နေတာတွေကမကုန်ဘူးဟုတ်လားဒါမဲ့စဉ်းစားကြည့်အောင်အဲ့ဒီလူကျင်နေဖြစ်ချင်နေတဲ့အထဲမှာငါဟာလောကမှာသီလစင်ကြယ်တဲ့သူတမာရီစင်ကြယ်တဲ့သူပညာစင်ကြယ်တဲ့လူဖြစ်ချင်နေလို့စဉ်းစားတဲ့အချိန်နဲ့လောကီ၅ပါးအာယုံကာမဂုဏ်စီးစိမ်တွေကိုစဉ်းစားတဲ့လိုချင်လို့စဉ်းစားတဲ့အချိန်ဘယ်တင်းကမြတ်ဥစ္စာမအဲ့လိုလေနော်လောကီအာယုံကငါဒီနေ့လှုပ်တဲ့အလုပ်ထဲမှာနော်ပတ်ဆံရအောင်ဘယ်လိုလှုပ်တယ်နော်အလုတ်အကင်နေအစင်ပြအောင်ဘယ်လိုလုပ်တယ်ဘသူ့ကိုဘယ်လိုပြောထည့်လိုက်တယ်ဒါတွေပဲစဉ်းစားနေတာငါဘယ်လိုတောင်မပြောနိုင်ရဘူးဟုတ်လားစဉ်းစားတာလीညအိယာဝင်ညအိယာဝင်စဉ်းစားရင်ငါဒီနေ့လှုပ်လိုက်တဲ့လှုပ်ထမဘယ်တီလာလေးကိုတော့ဘယ်လိုလုံအောင်ထိန်းလိုက်တာဘယ်တီလာလေးကိုတော့ဘယ်လိုကျိုးသွားတာအော်ဒါမျိုးနောက်မဖြစ်အောင်ငါကျိုးစားရမယ်လို့စဉ်းစားတဲ့ထက်မှာတညမှတာဓုတာဓုပါဗျာဒါကမေးရင်သူတော်ကောင်းတို့ကဖြေအောင်မှာအဲ့ဒီသူတော်ကောင်းတို့လိုချင်နေတဲ့လောကီစည်းစိမ်အာကာမဂုဏ်အာယုန်နေနဲ့သီလတမာရီပညာနဲ့ဘယ်ဟာကမြတ်တာပြောတယ်မေးရင်ဖြေအောင်မှာလို့ဟုတ်လားဒါပေမဲ့အဲ့ဒီသီလတမာရီပညာနဲ့စည်းစိမ်ဘယ်ဟာလိုက်ရှာနေတလွယ်ဟုတ်လားလွဲချက်လွဲချက်ကိုပြောတာပါအဲ့ဒါကြောင့်မြတ်စွာဘုရားသခင်ကိုလိုမြတ်ကြီးကဘဝကိုတိဆောက်တဲ့နေရာပါတဲ့ဘာအရေးကြီးလဲဆိုတော့တတိယပညာရယ်ဗါတဲ့တတိဆိုတာအောင်းမေ့ရယ်တတိဆိုတာတနည်းအားဖြင့်ပြောရင်မမေ့တာဗါတဲ့ဘာကိုမမေ့တာလဲလို့မေးရယ်ထင်ရလျှောက်တွေးမနေနဲ့ဟုတ်လားကုသိုလ်တရားကိုမမေ့တာနော်မမေ့တာဆိုဒင်းတို့ကဒင်းတို့သတိရစင်တာရနေမှာဟုတ်လားအဲ့ဒါတွေကိုပြောတာမဟုတ်ဘူးဟုတ်လားကုသိုလ်တရားကိုမမေ့တာအာကုသိုလ်ကိုမမေ့တာဟုတ်ပြီနော်အဲ့ဒီကုသိုလ်တရားတွေကိုလှုပ်ဖို့မမေ့တာအာကုသိုလ်တွေကိုရှောင်ရှားဖို့မမေ့တာအဲ့ဒါကိုသတိလို့ခေါ်တယ်သဘောပါသလားပညာအကောင်ဆုံးအကြောင်းအကျိုးအမှားအမှန်ကိုဝေဖန်ပိုင်းခြားနိုင်တာကိုပညာလို့ခေါ်အဲ့ဒီတတိနဲ့ပညာမမေ့ခြင်းနဲ့ပညာနဲ့ပေါင်းဆက်ပြီးတော့မှဘဝကိုတည်ဆောက်မှအောင်မြင်တဲ့ဘဝတစ်ခုရမယ်အဲ့ဒီလိုသာမဟုတ်ရင်ဘဝများစွာတန်တရားမှာတည်ဆောက်ခဲ့တဲ့ဘဝတွေတိုင်းမှာဘယ်ဘဝမှာအောင်မြင်လာတယ်လို့မရှိဘူးဘာလို့လဲဆိုတော့တတိပညာမရှိဘူးဆိုရင်ဘသူဥဆောင်တယ်လဲလို့ဆိုတော့ဒီမှာဘုသူတို့အဝိဇ္ဇာဆိုတာဘာလို့မသိတာအဝိဇ္ဇာဆိုတာဘာမသိတာအေး
အလွယ်ပြောတော့တစ္ဆာမသိတာအဲ့ဒီအဝိဇ္ဇာရဲ့ definition သူ့ရဲ့အဓိပ္ပာယ်ကိုဖွင့်မှာဆိုတော့အကောင်းအဆိုးအကြောင်းအကျိုးအမှားအမှန်ကိုမသိတာအဝိဇ္ဇာသဘောပါသလားဘုရားများစွာတန်တရားမှာဦးဇင်းတို့သူတော်ကောင်းတို့ကအကောင်းအဆိုးလည်းနားမလဲဘူးအကြောင်းအကျိုးလည်းနားမလဲဘူးအမှားအမှန်လည်းနားမလဲခဲ့ပဲနဲ့နော်တင်္ခါရဘဝတွေကိုတိဆောက်ခဲ့တယ်ကာယတင်္ခါရဝစီတင်္ခါရမနောတင်္ခါရကာယကံဝစီကံမနောကံအလုပ်တွေမလုပ်ခဲ့ဘူးလားတိပြီးမှလောက်တာလားမတိပဲလောက်တာအဲ့တော့အဝိဇ္ဇာမတိဘူးဆိုတော့မှအကောင်းအဆိုးအမှားအမှန်အကြောင်းအကျိုးကိုမတိဘူးဆိုရင်သူ့မှာတတိလည်းမရှိဘူးပညာလည်းတတိပညာမရှိတော့ဘာဖြစ်လဲဆိုတော့မေးမေးရော့ရော့ပေါ်ပေါ်ဆာဆာဗါရဲအရာရာတိုင်းပါလေအမြဲတမ်းအမေးမေးရော့ရော့နဲ့နေတယ်ပေါ်ပေါ်ဆဆနေတယ်ဟုတ်လားအခုကြည့်သူတော်ကောင်းတို့အခုအသက်ရှင်နေတဲ့ကာလပတ်ကလေးမှာတနည်းနည်းငါတည်ရမှာပါလားဆိုတာတတိရတဲ့အချိန်နဲ့မရတဲ့အချိန်ဘယ်တင်းကများမရရပါဘူးခင်ဗျာမင်းဟုတ်လားမင်းနေတော့ကိုကိုကိုတေးလိမ့်အောင်မယ်လို့မထင်ဘူးထင်သလားမထင်ပါဘူးမထင်တော့ဘာဖြစ်လဲဆိုပေါ်ကိုအလုံးလုံးတဲ့ gain နဲ့ theme သတိမရှိပညာမရှိဘဲနဲ့ပေါ်ပေါ်ဆဆကြီးပဲအလုံးလုံးနေတာဟင်ကိုလုံးလိုက်တဲ့အလုံးကုသိုလ်ဖြစ်လို့ဖြစ်မှန်းမသိဘူးအာကုသိုလ်ဖြစ်လို့ဖြစ်မှန်းမသိဘူးအလွယ်ဆုံးလွယ်လွယ်ကူကူလေးစဉ်းစားကြည့်လိုက်တော့နေ့စဉ်လုံနေကြတဲ့အလုံးမှာအဲ့ဒီမေးမေးလျော့လျော့ပေါ်ပေါ်ဆဆနဲ့လုံလိုက်ကြတဲ့အလုံးတွေထဲမှာကုသိုလ်ဖြစ်သွားတဲ့အလုံးနဲ့အာကုသိုလ်ဖြစ်သွားတဲ့အလုံးဘယ်တည်းများတော့အာကုသိုလ်ဖြစ်သွားတာပါဗျာဒါတရားဝဲနဲ့ရောက်မှဖြစ်တာဟုတ်လားကိုကိုကိုမစင်းသားဘူးသဘောပါသလားအဲ့တော့အာကုတုဟာဆက်ဖြေလိုက်အောင်အာကုတုဟာကောင်းချိုးပေးမှာလားမကောင်းချိုးပေးမှာလားကောင်းချိုးပေးပါဘုရားဒါတရားဝဲတဲ့နေဖြေတာအေးမင်းတော်လည်းဖြေရတယ်တရားဝဲတဲ့နေဖြေတာတကယ်တမ်းကအဲ့ဒီအဖြေတွေနဲ့အဲ့ဒီအတွေးတွေကပညာအဲ့ဒီပညာတွေကကိုဘဝကိုတိဆောက်တဲ့နေရာမှာအတုံးချသဘောပါသလားဒါမှမဟုတ်အဲ့ဒီနေရာတွေကိုအတုံးချပြီးလှုပ်သလားဆိုတော့မဟုတ်ဘူးမေးမေးရော့ရော့ပေါ်ပေါ်ဆဆဘယ်ဟာမှအလေးနဲ့မထားဘူးလှုပ်ချလိုက်ဟုတ်လားတတ်ချင်လဲတတ်ပလိုက်တာပဲခိုးချင်လဲခိုးပလိုက်တာပဲသဘောပါသလားအခုဒီနေမှာဆိုရင်စီးပွားရေးဘာတွေလှုပ်ကြစိုက်ပျိုးရေးလောက်တာပေါ့ဟုတ်ရလားဟင်ဘာလို့ကြားရလဲအန်စိုက်ပျိုးရေးလောက်တယ်ဆိုကြတဲ့ဒီကဟာတွေတီလာမလုပ်ဘူးဦးဇင်းအတက်ပြောလိုက်မယ်လုံလားမလုပ်ဘူးလားဟိုးအရင်တော့ကရှေးတော့ကဦးဇင်းတို့အဖိုးတို့အဖွားတို့လက်ထက်တော့ကပုပ်ကိုကြီးတွေအဖိုးတို့အဖွားတို့အဘေးတို့လက်ထက်တော့ကပုပ်ကိုကြီးတွေကစိုက်ပျိုးရေးသမားတောင်သူလေသမားတီလာလုံးတယ်ဒင်းတို့ခေရောက်တော့လုံးသလားလုံးပါဗျာအ ਨੇ ဆုံးပိုးသက်စေးတော့လုံးပါဗျာခြာတာပေတာပဲတတ်တာပဲဟုတ်လားဟိုးရှင်တော့ကဗုဒ္ဓဘာသာကြီးတွေနော်အမျိုးကောင်းသားကြီးတွေကဟောဟိုးရှင်တော့ကအမျိုးကောင်းသားတွေဆိုတော့ခုခေတ်ကအမျိုးမကောင်းတဲ့သားတွေဖြစ်သွားတော့နော်အဲ့ဒီလိုဆိုလိုချင်တာတော့မဟုတ်ဘူးလေနော်ရှင်တော့ကနော်ဦးဇင်းတို့အဖိုးတို့အဖွားတို့လက်ထက်တော့စိုက်ပျိုးရေးလုပ်ကြတဲ့တောင်သူလေသမားကြီးတွေကဘာလုပ်ကြလဲဆိုတော့သူကစဆိုင်ကလေးကရင်မြတ်စွာဘုရားရဲ့အဆုံးအမတိုင်းတတိပညာနဲ့တတိပညာနဲ့ဘဝကိုတိဆောက်တဲ့နေရာမှာကိုယ့်ကြောင့်သူတော်ဘာပျက်စီးမဲ့အလုပ်ဘယ်တော့မှမလုပ်ဘူးအဲ့ဒါတတိပညာရှိတယ်ဟုတ်ပြီနော်စအလုံးလုံးကြတော့ငါတို့ဘဝအသက်ရှင်ရည်တည်ဖို့အတွက်ဒီဆိုင်ပြိုးရေးမှလုံမစားရင်လဲစားเสียဟာကမရှိဘူးအဲ့ဒီလိုစားတော့မယ်ဆိုတဲ့အချိန်မှာသူတို့ဘာလုပ်လဲဆိုတော့ထွန်ညရက်ကြတော့မယ်လေဖြစ်ထွင်ကြတော့မယ်ခုတ်ကြထစ်ကြတော့မယ်ဆိုကြရင်မခုတ်ခင်မထက်ခင်ကလေးကရင်လာပြီးတော့မှသူတို့ကအဲ့ဒီသူတို့ခုတ်မဲ့ထစ်မဲ့ထွန်မဲ့ပတ်ဝန်းကျင်မှာလာပြီးတော့မှတောင်းပန်နေတာဒီထဲမှာရှိကြတဲ့တသိတတဝါတွေငါတို့ဝမ်းရည်အတွက်အသက်ရှင်ရည်ဖို့အတွက်ငါတို့ထွန်ရတော့မယ်ရက်ရတော့မယ်ဟုတ်လားဒီတလင်းကိုမင်းရှို့ရတော့မယ်အဲ့ဒီအတွက်ငါတို့ဘယ်နေ့ဘယ်ရက်မှာဥပမာလာပြီးတော့ဘယ်နေ့ရက်နေမှာရှို့မယ်လာစမ်းဘယ်နေ့ရက်နေမှာရှို့တော့မယ်
ဲ့တော့ဒီထဲမှာရှိနေတဲ့ဟောဒီဘယ်နာကနေဘယ်နာအထိဘယ်ပင်ကနေဘယ်ပင်ကြဘယ်ပင်ကနေဘယ်ပင်ကြရှိနေတဲ့တက်ရှိတတ္တဝါတွေအားလုံးဖယ်ပေးကြပါငါတို့ကိုအသက်ရှင်ရပ်တည်ခွင့်เนาะအသက်ရှင်ရပ်တည်ဖို့အတွက်စားတောက်လှုပ်ရှားပိုင်ခွင့်ပေးကြပါအစိုးရစီမှာတောင်းတာမဟုတ်ဘူးဟုတ်ရဲ့လားဒီထဲမှာရှိနေတဲ့တက်ရှိတတ္တဝါတွေရှိမှာတောင်းပန်တာနော်ငါတို့ကိုခုတ်ထွင်ရှင်းလင်းခွင့်နော်ငါတို့အဲ့ဒီလိုလုံလိုက်တဲ့အချိန်မှာမင်းတို့နေရာဌာနလေးတွေပြက်စီးလိုက်မယ်အဲ့ဒီလိုပြက်စီးတာဖျက်စီးတာမျိုးမရောက်အောင်ငါတို့ကိုရှုပ်တင်ရှင်းလင်းပေးပေးကြပါဆိုပြီးတော့မှတတ်သမျှမတ်သမျှနော်ဖရာဇာတွေရွတ်တယ်နော်ကုသိုလ်ကောင်းမှုတွေလုပ်တယ်ကုသိုလ်ကောင်းမှုတွေလုပ်ပြီးတော့ခါစားမှအဲ့ဒီကုသိုလ်ကောင်းမှုတွေနဲ့ဒီထဲမှာရှိနေတဲ့တတ္တဝါတွေအကုန်လုံးကိုအမြတ်အတန်ပေးဝေတယ်ပေးဝေပြီးတော့ကဲအဲ့ဒီနေ့ရောက်ပြီဆိုမှလုပ်တယ်မေတ္တာပို့တယ်တေပြီးရောဆိုမလုပ်ဘူးငါတို့ရပြီးရောဆိုမလုပ်ဘူးဘဝကိုတိဆောက်တာအဲဆောင်အဲ့ဒီတော့ကရှေးလူကြီးတွေကအသက်ရှည်ကြတယ်အနာကင်းကြတယ်ဘာမှမပူရဘူးသူတို့စားရေးတောက်တာအတွက်ရှင်းလားဘဝတိဆောက်တဲ့နေရာမှာတတိပညာကျင့်တတ်လားအဲ့ဒီလိုလဲကဲသူတို့ပြောကြပါဆိုဆိုလယ်ကြီးတစ်ခုဖြစ်သွားပြီလဲကြီးတစ်ခုပြသွားတော့ဒါဟာဥပမာဥပဆိုဥပပိုင်တဲ့လေเนาะဥပပိုင်တဲ့လေဆိုတော့ဒီထဲကိုစိုက်မယ်ဆိုတော့ဥပဆိုတဲ့ပုံကဘာလို့လဲဆိုစိုက်ကလေးကရင် तू อ่ะ3ပုံကန့်ထားတယ်သူ့စိတ်ထဲမှာမှန်းထားတာပေါ့เนาะ3ပုံကန့်ထားတယ်တပုံကအဲ့ဒီ3ပုံတွေကရလာတဲ့တပုံကလှူဖို့လှူဖို့လုံးဝမစင်စားဘူးလှူဖို့3ပုံတပုံဟုတ်ပြီเนาะအဲ့ဒီထဲမှာနောက်3ပုံတပုံကနှက်စာကျွတ်စာတဲ့ပိုးမွားတလိဆန်စာအဲ့ဒီနားမှာမိတင်းနေထိုင်ကြတဲ့အသက်ရှင်ရန်ထိနေကြတဲ့ပိုးတွေမွားတွေကက်တွေကြွက်တွေစားဖို့တဘုံကဟုတ်ပြီနော်နောက်ဆုံးကြံတဲ့တဘုံကမှငါတို့မိသားစုစားဖို့တောက်ဖို့လူဖို့တန်းဖို့အဲ့ဒီထဲမှာကိုလူဖို့တန်းဖို့ကပါနေသေးတယ်ဟုတ်လားဘာလို့လဲဆိုနေ့စဉ်ဆုံးဖို့ရှိတယ်ရွာဦးချောင်းကိုဆုံးဖို့ရတာရှိတယ်ဟိုဘက်က3ပုံ2ပုံလူတာမပါသေးဘူးဒီထဲမှာလူတာရှိသေးတယ်နော်နေ့စဉ်ဆုံးတော်ကပ်ဖို့ဘုရားဆုံးတော်ကပ်ဖို့ရှိသေးတယ်ဟုတ်ပြီနော်ရရင်ရွာရေးตาရေးနာရေးဒီထဲကထဲမှာဟိုလူတွေထဲကမပါဘူးနင်တို့ဘယ်နှပုံစဉ်းစားတော့စဉ်းစားပါဘူးဗျာဟမ်မစဉ်းစားဘူးအဲ့ဒီတကွက်လုံးဘသူရကြင်တာငာရကြင်တာပိုးစွာလည်းမချမ်းဘူးငှက်စွာလည်းမချမ်းဘူးဟုတ်လားငါငါလေဘသူမှမထိနဲ့ထိတဲ့ကောင်မီးပွင့်သွားမယ်ကုန်ဖြန်းအကုန်သိဟုတ်လားအဲ့တော့အဲ့ဒီကလေးကရင်စဆိုင်ကလေးကရင်ခုမလေးဘဝကိုတိတ်ပြီးတော့မှတိဆောက်ကြကြတဲ့အမျိုးကောင်းသားသမီးတွေမြတ်စွာဘုရားရဲ့အဆုံးအမကိုနာခံပြီးတတိပညာရှိတဲ့သူတွေကြတော့သူတို့ဘဝကြီးဟာချမ်းသာလိုက်တာချမ်းသာတယ်ဆိုတာပတ်စံရှိတာကိုချမ်းသာတာပြောတာမဟုတ်ဘူးတော့သဘောပါသလားတော်ကောင်းတို့ဒီခေတ်ကြီးကအလွဲအယူတွေလွဲပြီးတော့မှအမားတွေသိနေကြပတ်စံရှိမှချမ်းသာတယ်ထင်တာလှုပ်ချင်တာလှုပ်ရမှချမ်းသာတယ်ထင်တာလူပေါ်လူစော်နေရမှချမ်းသာတယ်ထင်တာလူပေါ်လူစော်နေရတိုင်းချမ်းသာတာမဟုတ်ဘူးပတ်စံရှိတိုင်းချမ်းသာတာမဟုတ်ဘူးသဘောပါသလားကျင်တဲ့သလားဦးစင်းပြောတာသူတို့လေတတ်တလုံးမပူရဘူးအချိန်တန်တနည်းမှာတစ်ခါဆိုင်တာဘယ်နှခါဆိုင်တော့သုံးခါပါဗျာသုံးခါဆိုင်ဟိုကတနည်းတစ်ခါဆိုင်တာကသုံးပုံတစ်ပုံလှူရတယ်သုံးခါမှာတစ်ခါရတာအကုန်လှူသလားမွဲအောင်မှာသဘောပါသလားအခုသုံးခါဆိုင်တာတောင်းရောက်သလားဆိုတော့မလောက်ဘူးဟင်ဘာလို့လဲဆိုတော့ရသမျှအကုန်လုံးငါနဲ့ငါမိသားစုပဲလူစင်တာလေဘသူမှမျှဝေပြီးမပေးချင်ဘူးဒီထဲကလူမယ်တမ်းမယ်ဆိုတာစဉ်းစားသလားဆိုတော့အိုးပို့တော့လူတာပေါ့ဟုတ်တယ်မလားဟင်ရတဲ့ထဲကလူမလားပို့မလူမလားဘယ်တော့မှပို့လို့ဘယ်တော့မှမပို့တော့ဘယ်တော့မှလဲကျင်းတယ်လားအဲ့ဒါတတိပညာဆိုတာအဲ့ဒါကိုပြောတာဘဝကိုတိဆောက်တဲ့နေရာမှာချမ်းသာတဲ့ဘဝမြင့်မြတ်တဲ့ဘဝတိဆောက်နိုင်မှု
တတိလည်းရှိရမယ်ပညာလည်းရှိရတတိရှိတဲ့လူကကိုလုတ်တဲ့အလုတ်ဟာကိုယ့်ရဲ့ကာယကံဝစီကံမနောကံနဲ့အလုတ်လုတ်တဲ့နေရာမှာကိုယ့်ကာယကံဝစီကံမနောကံတိုင်းမှာကုသိုလ်ဖြစ်နေရမှာဟောမှာလဲထုံနေတာလဲထုံနေရင်းနဲ့ကိုကုသိုလ်ရတယ်ဘာလို့လဲဆိုဒီထွက်လာတဲ့သုံးပုံလေးကတပုံလှူမှာဟုတ်လားငါလှူရတော့မယ်ဒီကထွက်လာရင်လှူရတော့ဟုတ်လားအဲ့လိုဆိုင်နေရင်းနဲ့ပိုးတွေမွားတွေလာစားတော့အော်ငက်တွေအတွက်ကျွေးထားပြီးသားဆိုတော့သုံးပုံတစ်ပုံကငက်တွေအတွက်ဆိုတော့ခါကြတာငက်တွေကျွေးထားတဲ့အတွက်သူတို့တတ္တဝါတွေကိုတခြားသောတတ္တဝါတွေကိုကျွေးထားတဲ့အတွက်ခွင့်ပြုထားတဲ့အတွက်အဲ့ဒီထက်မှလည်းကုသိုလ်မရနိုင်ဘူးလားရနေတယ်သဘောပါသလားအဲ့တော့သူတို့မှအမြဲတမ်းနေစဉ်နဲ့မြဘာဖြစ်နေလို့ကုသိုလ်ရတယ်ပြီးတော့ငါရဲ့ကာယကံဝစီကံမနောကံကြောင့်ဘယ်သူသောတတ္တဝါမှသေချီပျက်စီးခြင်းမဖြစ်စေနဲ့ဆိုရဲစေတနာအမှန်လေးကလည်းရှိနေတော့သူတို့မှအာကုသိုလ်မဖြစ်ဘူးသူတို့အာကုသိုလ်မဖြစ်ဘူးဆိုတော့ဟမ်အရွက်ကလေးတွေသွားကြည့်လိုက်ဒီအရွက်ကလေးတွေကဘာဖြစ်သွားတာဘာပိုးကြခြင်းလို့လည်းမသိဘူးဟိုကလည်းကျင်ညာနေတာဘာပိုးကြရင်ဘာပိုးသက်စင်းနဲ့သက်ဟုတ်လားဦးစင်းကလေအဲ့ဒီ TV ကပဲဖြစ်ဖြစ်တော့တွားရတယ်ဆိုတော့လေ FN နေပါလေနားထောင်ရတာအဲ့ဒီ FN ကနေပိုးသက်စီကြော်ညာတွေကြားရလိုက်စက်သိန်းတွေဖြန့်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 နဲ့ဘယ်ပိုးဘယ်ဆေးကိုဖြန့်လိုက်ရင်ဖြုံဖြုံဖြုံနဲ့ပြုတ်ကြတယ်ဘယ်ပိုးကိုတန်းလိုက်ရင်ငေါငေါငေါနဲ့ပြုတ်ကြတယ်ဆိုဩသူတို့တတ်အောင်သူများအသက်တတ်အောင်ကြော်ညာနေကြတာအဲ့ဒီပညာမရှိတဲ့ဟာတွေကလေသူများတေမာကိုကြည်ကြည်နက်နက်ကြီးနဲ့လုံနေကြတာအဲ့တော့အဲ့ဒီလိုလုံးလိုက်တော့ဘောဘလောက်များအထွက်တိုးသွားလို့တို့ကိုယ့်ကိုစဉ်းစားရမှာလေဟုတ်ရဲ့လားဟိုမှာသုံးပုံတစ်ပုံပဲမျောလင့်နေတူကအကယ်၍မြန်းเนาะဒီဘက်ကပိုးမွားစားတာမကုံလို့ကြံခဲ့ရေအဲ့ဒီတပုံနှင်းကကိုရာသေးတယ်ဟုတ်ရဲ့လားလောက်တဲ့အပြင်ပုံနေသေးတယ်ခုတို့မှာတော့အကုံလုံးအသီးနှံထွက်လာပြီးရင်ဘာဖြစ်လဲဆိုပုဒ်သေဘူးရှင်းရတာရဲ့ဓာမီဩဇာဘူးရှင်းရတာရဲ့ဟုတ်လားဖိုဆက်ငါးကဒီဆက်ငါးကဘာလို့လဲဆိုတော့နွားတွေကလည်းတရုတ်ပြောက်ဝယ်သွားလို့ကုန်ပြီလေဟုတ်လားအတိညာမဲ့တဲ့ဟာတွေဆိုတော့ဒီနွားတွေကိုဈေးကောင်းပေးဝယ်တယ်ဈေးကောင်းပေးဝယ်တယ်ဆိုတော့ကို့ရှိတဲ့နွားတွေဈေးကောင်းရတယ်ဆိုရောင်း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 ထွန်စရာရက်စရာမရှိတော့ဟိုကလဲထွန်ဆက်တွေထုတ်ပြီးတော့ဈေးကြီးကြီးနဲ့ပြန်ရောင်းအဲ့ဒါအရတဲ့ဟာတွေကခံပြီးတော့ဆက်တွေကတရုတ်ဆက်ဆိုတဲ့အတိုင်းတရက်နဲ့စုပ်ရောပြန်ပြင်ရရောပညာမဲ့တဲ့အတိုင်းပြီးဆိုတော့လုံးသမျသူများလုံးသမျခံရတာလေဟုတ်လားကိုကနကိုကိုနွားလေးမွေးတာကောက်ရိုးလေးကျွေးနေဘာမှမပြောဘူးဘာအမဲစီမှထဲ့စရာလည်းမလိုဘူးဟုတ်လားအခုကြဘာဖြစ်လဲဆိုတော့မရှိတော့ဘူးဟိုကဈေးကောင်းရတယ်ဈေးကောင်းရတယ်နဲ့တခါသားကြံပြီးတော့မှချထက်လိုက်တာနော်အခုတော့ဆက်တင်နဲ့သွားတော့ဆက်၅ကနော်ပိုးသက်ဈေးကဓာမီဩဇာကနဲ့ဟိုအမီးကနှုတ်ခေါင်းကနှုတ်နော်ဟိုကနှုတ်ဒီကနှုတ်နဲ့ကိုလက်ထဲဘာမှဟုတ်လားနှစ်ခါဆိုင်လဲသုံးခါဆိုင်လဲသဘောပါသလားအဲ့ဒါလေးတတိပညာနဲတော့မေးမေးရောရောပေါ်ပေါ်ဆဆဟုတ်ပြီဘာကျန်တာမကျန်တာအသာထားလို့ဦးစင်းတို့သူတော်ကောင်းတို့လှုပ်လိုက်တဲ့အလုပ်တစ်ခုဟာဘဝတစ်ခုတည်ဆောက်တဲ့နေရာမှာကုသိုလ်ကြံတော်သေးရဲ့စည်းစိမ်ကျန်တာမကျန်တာအသာထားသဘောပါသလားစီးစိမ်ဥစ္စာဆိုတာတည်ရင်ယူသွားလို့မရပါဘူးခင်ဗျာတူတော်ကောင်းတို့နောက်ပါတည်ရင်ပါသွားမှာကတူတော်ကောင်းတို့လှုပ်ထားတဲ့ကုသိုလ်နဲ့အခုဘဝတစ်ခုလုံးကိုတော့အချိန်နဲ့အကုန်ပေးပြီးတော့မှနေညနော်ရက်လနှစ်တွေအချိန်ကုန်ခံပြီးတော့ဘဝကိုတိဆောက်တယ်ဒီဘဝမှာချမ်းချမ်းသာသာနေရအောင်ဆိုလှုပ်လိုက်တာတကယ်တမ်းချမ်းချမ်းသာသာပြည့်ပြည့်ဝဝလည်းမနေရတဲ့အပြင်တို့မှစုဆောင်းမိတာကကုသိုလ်နဲ့အာကုသိုလ်ပဲနေများชုံးไล่ตาจีน่ะดล่ะบาผิดนี่ล่ะชုံးนี่ล่ะเอ้อล่ะลิอวิสัยเมเมย่อย่อป่อป่อซะซะบลาดตองป่อซะไล่ตะเลยสรุปกูลงนี่แหละอลุอากุตุผิดลูกผิดนี่มั้งตู่บยอหลู่บยอเนี่ยดิမတိလိုက်ပုံမြန်အားလိုက်ပုံမြန်ဟိုလူကဟိုဟာကောင်းတယ်ဆိုဟိုဆေးဖြန်းဒီလူကဒီဟာကောင်းတယ်ဆိုဒီဆေးဖြန်းအဲ့ဒီလိုဖြန်းလိုက်တယ်ဖြန်းလိုက်တယ်လှုပ်လိုက်တယ်လှုပ်လိုက်တိုင်းမှာအကုသိုလ်တွေဘလောက်တက်သွားတယ်ဆိုတာလဲမသိဘူး
သဘောပါသလားအထွက်တိုးခြင်းလို့အထွက်ကျိုးခြင်းလို့ဆိုမြေဩဇာတွေထက်အနှခါကနေသုံးခါဆိုင်ဒီမြေကြီးကသေရောနောက်ဘာမှဆိုင်မရတော့ဘူးဘာလို့အဲ့ဒီမြေဩဇာဓာတ်မြေဩဇာဆိုတဲ့ဟာတွေထည့်လိုက်တာထည့်ပါများလာတော့ဒီနှစ်ကိုတပီထည့်ရင်နောက်နှစ်ကိုနှစ်ပီထည့်ရမယ်နောက်နှစ်နှစ်ပီထည့်ရင်နောက်နှစ်လေးပီထည့်ရမယ်ဟိုရင်တော့မြေမခမ်းဘူးဆိုတာဘာလဲဆိုတော့သူတို့ကစကလေးကရဲ့နောက်ချီးရွေးထဲ့တာဟုတ်လားနောက်ချီးလေးပဲထဲ့တယ်နောက်မြေကိုအသားကြအောင်တနည်းမှာတစ်ခါဆိုက်တာဆိုတော့အိုးအပေါ်ကမိုးနဲ့လေနဲ့ရေနဲ့သူ့ပေါင်းပြီးတော့မှနေစီဩဇာပြည့်စုံအောင်စောက်ပြီးမှစိုက်တာနင်းအခုတော့အဲ့ဒါတွေထဲ့အဲ့ဒါတွေထဲ့ဆိုတော့ဟိုမိုးရွာချိန်လည်းမပေးဘူးနော်မြေစီမွေးချိန်တောင်မပေးဘဲနဲ့နင်းကန်ချတော့ထတ်ထက်ထတ်ထက်ဆိုမြေစီတွေကခန်းတီးတဲ့အသီးတွေကအစင်မပြေဘူးပြောမယ်ဆိုရင်တော့ကောင်းတာတစ်ခုမှမရှိဘူးပေါ့ဗျာအဲ့ဒါဘာဖြစ်လို့လဲဆိုတော့ပညာမရှိလို့ဘာမရှိလို့လဲအဲ့တော့ဘဝကိုတိဆောက်တဲ့နေရာမှာဦးဇင်းတို့သူတော်တို့ကာယကံဝစီကံမနောကံတွေနဲ့တိဆောက်ကြတဲ့နေရာမှာဘာဖြစ်လာလဲဆိုတော့ကုသိုလ်နဲ့အကုသိုလ်ဘယ်တင်းများလဲကျင်းရသလားအဲ့တော့အာကုသူတွေများပြီးတော့မှအာကုသူများလာတာနဲ့အများအသက်မွေးဝမ်းကြောင်းနေမှာလဲကြမ်းကြုတ်လာရှင်းလားကုသူများတဲ့သူကကုသူများတဲ့သူကုသူများများလောက်တဲ့လူကအသက်မွေးဝမ်းကြောင်းလောက်တဲ့နေရာမှာနူးညံ့နေတိမ်မွေးတယ်ဟုတ်လားသူများကိုပျက်စီးရပျက်စီးကြောင်းတိတ်မလောက်တတ်တော့တိတ်မလောက်ကြောင်းမလောက်ဖြစ်ဘူးလုံးဖို့ရအတွင်းလည်းမဝင်ဘူးအကြံလည်းမဝင်ဘူးအဲ့တော့ဘာဖြစ်လဲဆိုအာကုသူများလာကြတော့အာကုသူတွေများအသိပညာတွေနည်းနည်းလာကြတော့ဘာဖြစ်လဲဆိုသူများကိုနှိပ်စက်ဖို့ညှဉ်းပန်းမှုသူများဒုက္ခရောက်မှခြေနှက်တတ်တယ်အာကုသူများတဲ့လူကအသိပညာနည်းတဲ့လူကဟုတ်လားသူများကိုဘယ်လိုနှိပ်စက်ရမလဲသူများကိုဘယ်လိုဖြည့်ဆည်းရမလဲသူများဒုက္ခရောက်အောင်ဘယ်လိုလုပ်ရမလဲဆိုတာကိုသူများဒုက္ခရောက်မှပျော်နေတာအဲ့ဒါငကိုကအာကုသူတက်ခံများတဲ့အပြင်အသိပညာနည်းတဲ့အတွက်ကိုလှုပ်တဲ့လှုပ်အကုသိုလ်ဖြစ်လို့ဖြစ်မှန်းမသိတာကျင်းရသလားကိုဘဝကိုတတိပညာနဲ့တတိဆိုတာအောက်မေ့တာမမေ့တာငါဘဝရထားတာလူဘဝကြီးရထားတာငါတို့ဟာဗုဒ္ဓဘာသာကိုးကွယ်နေတာအဲ့တော့ဗုဒ္ဓဘာသာကိုးကွယ်တော့မြတ်ဖရာရဲ့အဆုံးအမတိုင်းငါတို့တွေဘဝကိုတိဆောက်တဲ့နေရာမှာအာကုသူတွေမဖြစ်စေပဲကုသူများများဖြစ်အောင်ဘဝကိုတိဆောက်နိုင်ရမယ်အဲဒီလိုကုသူများများဖြစ်ပြီးတော့မှငါတို့ဘဝတိဆောက်ပြီးတာနဲ့အမျှငါတို့လောကကြီးကိုကောင်းကျိုးတည်ဖို့နိုင်တဲ့သူတွေဖြစ်ရမယ်ဆိုတဲ့စိတ်ဓာတ်နဲ့တိဆောက်မှအေးချမ်းမှုတွေဘဝကိုကောင်းစွာတိဆောက်နိုင်တဲ့သူဖြစ်မယ်ကျင့်ရသလားအဲဒီလိုမှမဟုတ်ရင်ကိုလှုပ်ထားတဲ့အလုပ်အာကုသူတွေများလာရင်အာကုသူများလာတာနဲ့မြတ်အဝိဇ္ဇာအမောင်ဖုံးလာပြီနော်အမောင်များများဖုံးလာရင်အမှန်မမြင်နိုင်တော့ဘူးအမှန်မမြင်နိုင်တော့ရင်လုံးသမားအလုပ်တွေကဘာဖြစ်မလဲအမားတွေကြီးပဲဖြစ်တော့မှာကုသူနဲ့အာကုသူဘယ်နည်းများမှာကျင့်ရသလားတတိပညာရှိတဲ့လူကြတော့ကိုဘဝကြီးမှာဘယ်လိုအခြေအနေပဲရောက်ရောက်တတိပညာနဲ့ထိန်းကုန်ပြီးကိုဘဝကိုအေးချမ်းစွာငြိမ်းချမ်းစွာတည်ဆောက်နိုင်ရရှင်းသလားအဲ့ဒါလေးနဲ့ပတ်သက်ပြီးမှဘဝတိဆောက်ကြဖို့မတူတော့လားရခြင်းမတူတဲ့အကြောင်းလေးကိုဦးဇင်းကဒီနေ့တုတ်တော်လေးတစ်ခုနဲ့ဓမ္မပဒပါဠိတော်မှာလာတဲ့တုတ်တော်လေးတစ်ခုနဲ့ယေရှုဆက်ဖို့နှလုံးသွင်းခဲ့မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးရာဇကြိုပြီးမှသတင်းသုံးနေတဲ့ဝေလူဝံအကြောင်းမှသတင်းသုံးနေတဲ့အချိန်အဲ့ဒီအချိန်မှာရှင်မာမောက်ကလန်ကြီးကဘယ်မှာသတင်းသုံးလဲဆိုတော့ဂိတ်စကုတ်တော်မှာသတင်းသုံးတယ်ဘယ်မှာသတင်းသုံးဂိတ်စကုတ်တော်မှာသတင်းသုံးအဲ့လိုဂိတ်စကုတ်တော်မှာသတင်းသုံးနေတော့တခုသောမနေ့ကျတော့ဆုံးခံကြွမယ်ဆိုတော့ရှင်မာမောက်ကလန်ရဲ့သူ့ရဲ့အနီးနေတပည့်တပားရဲ့ဆုံးခံမှုဂိတ်စကုတ်တော်မှာဆင်းလာအဲ့တော့တောင်ခပန်းလောက်ရောက်တဲ့အချိန်မှာရှူကြီးတခုကိုရှင်မာမောက်ကလန်ကငေးကြည့်ရင်းနဲ့နော်အဲ့ဒီရှူတဲ့ကိုစိုက်ကြည့်နေရင်းနဲ့ပြုံးနေဖရာယဟနာတို့ဆိုတာအကြောင်းမရှိပဲမပြုံးအဲ့လိုပြုံးလိုက်တော့ခါကျတော့ရှင်မာမောက်ကလန်ရဲ့တပည့်ကအနောက်ကနေပြုံးမှာအရှင်ဖရာဘာတွေမြင်လို့ပြုံးတာတို့
ရှင်မမောက္ကလံဆိုတာတကိုးအင်မတန်ကြီးတဲ့ပုဂ္ဂိုလ်ဆိုတော့လောကကြီးကိုအာရုံပြုလိုက်ရင်သူမြင်ချင်တာအကုန်လုံးသူ့မှာအပိတ်ပင်သားစီးမရှိအကုန်မြင်ရတယ်ဟုတ်ပြီနော်နောက်ကသူ့နောက်ကလိုက်လာတဲ့ယဟန်လေးကသူ့တပည့်ကပုထုဇဉ်ဖြစ်တဲ့အတွက်ရှင်မမောက္ကလံတို့လိုအမြင်ဆူးရှခြင်းမရှိဘူးဟုတ်လားမရှိတော့သူမြင်တာတော့တောင်းအုပ်ကြီးပဲမြင်နေတယ်နော်ရှိုးရီဂျိုင်းနေပဲမြင်နေတယ်နော်တောင်ဆောင်နေပဲမြင်နေတယ်ဘာမှလည်းပြုံးစရာအကြောင်းမရှိဘူးအရှင်ဘုရားဘယ်ចောင်းចောင်းပြုံးတာတော့အေးအရှင်ဘုရားတပည့်တော်ပြုံးတဲ့အကြောင်းကိုသိခြင်းရအခုမမေးနဲ့ဘူးညနေမြတ်စွာဘုရားရှေ့မှာရောက်တဲ့အခါကျမှမေးမပြောလိုက်ဘူးလားအဲ့လိုပြောလိုက်ပြီးတော့မှဆက်ပြီးတော့ဆုံးခံကြွားပါလေဆုံးခံကြွားဆုံးခံကြွားပြီးတော့မှအရှင်ပြည်တဲ့နေရာမှာဆုံးဖုံးပေးဆုံးဖုံးပေးပြီးတော့နေတန့်စင်နေတန့်စင်ဆိုတာနော်တဘာရဲစိတ်နေတဲ့နေရာမှာဖလားတမာဘဝင်စားပြီးနိဗ္ဗာန်ကိုအာရုံပြုနေတယ်အချိန်တန်တော့ဖလားတမာဘကထားပြီးတော့မှမြတ်စွာဘုရားရှိတယ်ဝေလူဝန်ကျောင်းကိုသွားကြတယ်အဲဒီလိုကြွသွားတဲ့အချိန်မှာမြတ်စွာဘုရားရှိရောက်တော့တန်ဃာတွေစုယုံပြီးမြတ်စွာဘုရားကတန်ဃာတွေကိုတရားဟောမဲ့အချိန်မှာဒီရှင်မာမောက္ကလံရဲ့တပည့်ယဟန်လေးကထားတယ်ပြီးတော့မှအရှင်ဘုရားရှင်မာမောက္ကလံမနေ့ကကိစ္စတပည့်တော်ရှောက်ဆရာရှိလို့ပါအရှင်ဘုရားကအရှင်ဘုရားမနေ့ကဂိတ်စကုတ်တောင်ကြီးမှာကြည့်ပြီးတော့မှပြုံးတာကိုမြတ်စွာဘုရားရဲ့ရှိတော်မောက်မှာမေးပါလို့အရှင်ဘုရားဆိုတဲ့အတွက်တပည့်တော်အခုမေးပါတယ်ဗျာမနေ့ကဘယ်အကြောင်းကြောင့်ပြုံးတာလို့ဆိုတော့မြတ်စွာဘုရားကကဲချစ်သားမောက်ကလန်ဘာကိစ္စပြုံးတာလို့ဘာမှဗျာတပည့်တော်မနေ့ကဆုံးခံကြွားဖို့ဂိတ်စကုတ်တောင်ကဆင်းလာပြီးတော့တောင်ရှူကြားထဲမှာ25ယူဇနာလောက်ရှိတဲ့မွေပိတ်တာကြီးတကောင်တွေ့လို့25ယူဇနာဆိုတော့စာရီတဲ့အရာပြောမယ်ဆိုရင်တယူဇနာကိုတချို့စာထဲမှာ73မိုင်ပြောတယ်တချို့စာထဲမှာ9မိုင်ပြောတယ်တချို့စာထဲမှာ10မိုင်ပြောတယ်ဘယ်ဟာအမှန်လဲတော့တို့လည်းမသိဘူးဟုတ်လားစာက3လေးမျိုးဖတ်ရတယ်တချို့ကတယူဇနာ73မိုင်လို့လည်းပြောတယ်တချို့ကတယူဇနာ9မိုင်ပြောတယ်တချို့ကတယူဇနာ10မိုင်ပြောတယ်ဘာပဲပြောပြော10နဲ့ပဲမြောက်ကြည့်အောင်10 25လीဘယ်လောက်တော့ဟမ်200ယူဇနာ25ယူနာဆိုတော့မိုင်100ရှိတယ်။အဲ့ဒီမိုင်100လောက်ရှိတဲ့ဘာကြီးတို့မွေပိတ်တာကြီးဘာကြီးတို့မွေပိတ်တာကြီးတဲ့အဲ့ဒီမွေပိတ်တာကြီးဟာရိုးရိုးမဟုတ်ဘူးတဲ့တကိုယ်လုံးကိုမီးတွေတောက်တကိုယ်လုံးကိုမီးတွေတောက်နေတယ်သေသလားဆိုတော့မသေဘူးဘလို့မီးတောက်လဲဆိုတော့ခေါင်းကနေပြီးတော့မီးတောက်ကြီးတစ်ခုထားလိုက်တယ်။နော်အဲ့ဒီခေါင်းကမီးတောက်ကြီးကဘယ်အထိပြေးသလဲဆိုတော့ဝိုးအမီးတီအောင်ပြေးတယ်တကူလုံးမီးလောင်နေတဲ့ထဲမှာအဲ့ဒီမီးတော့ကြီးကအမီးတိပြီးတယ်အမင်းကမီးတော့ကြီးထလာတယ်ထလာပြီးတော့မှခေါင်းတိပြီးတယ်ခိုးခန္ဓာကိုယ်အလေကနေမီးတော့ကြီးတစ်ခုထတယ်အဲ့ဒီမီးကြီးတစ်ခု꿰သွားပြီးတော့မှအရှိနဲ့နောက်ခေါင်းနဲ့အမီးကိုပြေးပြီးတော့မှအဲ့လိုတကူလုံးစင်ဆက်မပြတ်မီးလောင်နေတဲ့ပွေပိတ်ပြတာကြီးကိုတပည့်တော်တွေ့တယ်ဗျာတဲ့အဲ့ဒီလိုတွေ့တဲ့အတွက်တပည့်တော်ကအော်ဒီလိုမျိုးဆိုးဝါးလာတဲ့တတ္တဝါတွေလည်းရှိတာပဲဆိုပြီးတော့မှတပည့်တော်ပြုံးရတဲ့အကြောင်းရင်းကတော့အိုးငါတို့မြတ်စွာဘုရားသခင်ကိုရောမြတ်ကြီးရဲ့တပည့်များထဲမှာဒီလိုဆူးရှတဲ့အမြင်ရှိတဲ့ပုံကိုယ်တွေလဲတကောအရာမှာအမြင်ရှိတဲ့ပုံကိုယ်တွေလဲရှိပါလားလို့အရှင်ဘုရားကိုကြည်ညိုလို့ဘာဖြစ်တာပြုံးမိတာပါမပြုံးဘူးလားအဲ့ဒီလိုရှင်မာမောက္ကလံကလည်းပြောလိုက်ရောမြတ်စွာဘုရားအေးချစ်သားချစ်သားအခုမြင်ခဲ့ပြီကိုတဲ့ငါဖျားသခင်ကိုရောမြတ်လဲတပ်ပင်ညုတညံတော်ရတဲ့ဘောဓိပင်နဲ့ရွှေပလင်မှာတပ်ပင်ညုတညံတော်ကိုရတဲ့အချိန်မှာလောကကြီးတစ်ခုလုံးစัจ java လာကြီးတစ်ခုလုံးကိုထုတ်ချင်းပေါက်အကုန်မြင်တဲ့အချိန်တုန်းကငါဒီတတဝါတွေကိုတွေ့ခဲ့တယ်မတွေ့ဘူးလားတွေ့တယ်တဲ့ဒါပေမဲ့အဲ့ဒီလိုများတွေ့ခဲ့ရင်တယောက်မှမြင်ဘူးတဲ့သူမရှိတော့ငါဟာအလကားနေရင်ကြွားတယ်အပေါ်တွေပြောတယ်လို့ထင်မှဆိုးလို့မပြောခဲ့ဘူးအခုတော့ချစ်သားမြင်ခဲ့တဲ့အတွေ့တက်တည်ရှိသွားပြီလေဟုတ်လားနော်မြတ်စွာဘုရားရဲ့ရှင်မာမောက္ကလံတက်တည်ရှိသွားခဲ့ဟုတ်တယ်တဲ့ယူဇနာ25ယူဇနာရှိတဲ့မွေပိတ်တာကြီးအဲ့ဒီဂိတ်စကုတ်တောင်ကြားထဲမှာရှိနေတယ်ငါဘုရားလည်းတွေ့တယ်သောအဲ့မှာယဟန်နေကအာအရှင်ဘုရားထူးဆန်းလာစီလားဒီလိုငွေပိတ်တာမျိုးရှိတယ်ဆိုတာ
အဲ့လိုမွေပိတ်တာကြီးကြတော့ဘယ်လိုကုသိုလ်ကံကြောင့်ဖြစ်တာရောလက်ဆောင်ဖျားကိုမေးကြမေးတော့အေးတဲ့ချစ်သားတို့လောကမှာကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်ဘယ်သူမပြူသဘောပါသလားမိမိရွေးခဲ့တဲ့လမ်းမိမိရှောက်ခဲ့တဲ့လမ်းကိုပဲအဆုံးထိရှောက်ကြရတာပဲပညာမဲ့တဲ့သူတွေဟာတဲ့ကိုဘဝကိုဖြတ်စည်းနေလို့ဖြတ်စည်းနေမှန်းမသိဘူးတဲ့ကိုဘဝကိုဆင်းရဲအောင်လုံးလို့လုံးနေမှန်းမသိဘူးအဲ့ဒီလိုပညာမဲ့တဲ့သူတွေလုံးတဲ့အလုပ်တွေကြောက်မှုလို့အဲ့ဒီပညာမဲ့တွေရဲ့တွားလာလမ်းဟာကိုကိုကိုမီးရှို့နေတာနဲ့အတူတူပဲမြတ်စွာဘုရားတော့မဆိုရင်တဲ့ချစ်သားတို့အဲ့ဒီဇလန်းကဘယ်ကလာတာလဲလို့ဆိုတော့ငါဖုရားရဲ့နောင်တော်ကြီးကတ္တဗမြတ်စွာဘုရားလက်ထက်တုန်းကအဲ့ဒီကတ္တဗမြတ်စွာဘုရားလက်ထက်တုန်းကကဲရှင်မာမောက္ကလန်နဲ့ဟိုယဟန်လေးခဏသိမ့်လိုက်ဦးမယ်နော်နေရာသိမ့်မရှိဘူးတထေးကြီးတယောက်ရှိတယ်တဲ့ဘသူလဲဆိုတော့သူ့မင်္ဂလာဘသူတို့သူ့မင်္ဂလာဆိုတော့မနေ့ကဟောမဲ့ကိုတော့ပြောတာမဟုတ်ဘူးနော်အဲ့ဒီကိုတော့ဘာမှရှိတာမဟုတ်ဘူးဒါကတထေးနော်သူကဘလောင်ချမ်းသာတယ်လေလို့ဆိုရင်နဲ့မြတ်စွာဘုရားကိုကတ္တမမြတ်စွာဘုရားကိုလည်းကြည်ညိုတော့သူကအဲ့ဒီတထေးကြီးကရွှေအုပ်တင်နေကြီးပဲမြတ်စွာဘုရားသတင်းသုံးဖို့ကြောင်းတော်ကိုလှူတယ်တကြောင်းလုံးရွှေနဲ့ရွှေကြောင်းတော်ကြီးလှူတယ်ခုခေတ်လိုဆေးတုတ်တာမဟုတ်ဘူးရွှေအစ်စ်နဲ့လှူတာဟုတ်လားခုခေတ်ကတော့ရွှေစည်ဒီဆိုလဲဆေးပဲတုတ်ထားတာတကယ်အစ်စ်မဟုတ်ဘူးဟိုးရွှေပြားဆိုတဲ့ဟာတွေလဲကြီးပြားပေါ်မှာအကြီးလေးတုတ်ထားပြီးလိုက်ကအုပ်ထားတာအဲ့ဒါကိုသူကဘယ်နှချက်သားဘယ်နှချက်ရှောင်းတိလာအေးအဲ့ဒါပဲမပြောတော့ဘူးတော်ပြီအဲ့ဒါတွေမပြောချင်တော့ဘူးเนาะထားပါတော့သူကတထေးကြီးဥတုမင်္ဂလာကကြတော့အဲ့ဒီလိုကြီးပြားပေါ်မှာရွှေရည်စိန်ထားတဲ့ရွှေမျိုးမဟုတ်ဘူးသူကရွှေအစ်စ်အုတ်ခဲကိုလှူတာအင်မတန်ချမ်းသာတာမြတ်စွာဘုရားကိုလည်းကြည်ညိုတော့မလှူဘူးလားလှူလိုက်တယ်ရွှေအစ်စ်နဲ့เนาะရွှေအုတ်တင်နဲ့စောက်ထားတဲ့ရွှေကျောင်းတော်ကြီးကိုမြတ်စွာဘုရားကျောင်းတော်ကြီးကိုလှူတယ်လှူပြီးတော့မှသူကကျောင်းတကာဖြစ်တဲ့အတွက်သူကကျောင်းတကာအစ်စ်เจ้าตะขาမဟုတ်ဘူးဥတုမင်္ဂလာလေเจ้าตะขาမဟုတ်ဘူးเจ้าตะขาเนี่ยเจ้าตะขาเนี่ยမတူဘူးသိလားเนาะเจ้าตะขาဆိုတာเจ้าหลู่ပြီးกระเดกอ่ะยินเยเสฉะပြီးกระเดกอ่ะยินเจ้าหูมันยောက်တော့ล่ะเว้ยဟုတ်ล่ะตรอนูบอตะนี่ตะนี่พุ่งนี้เจ้าบะนะข้าวหลอกยောက်ตารู้ป่ะเปียตารู้ဟုတ်ล่ะโอ้กูพุ่งนี้นี่บะลุญญาณีชันเลยဟုတ်လားအစင်မပြည့်ရလားဆိုတည်င်းမေးဖို့တောင်းမဲ့ចောင်းတခါတွေចောင်းတခါတွေလေဟုတ်လားចောင်းတခါဆိုတာ तू อ่ะမနဲ့တစ်ကြိမ်နေ့လေတစ်ကြိမ်ညတစ်ကြိမ်လာတယ်လာတဲ့အခါမှာလဲလက်ကြည့်လာတာမဟုတ်ဘူးဩကိုရင်လေးတွေမြင်တဲ့အခါမှာကိုရင်လေးတွေကမနဲ့အခိုင်းဆိုရင်မုတ်လေးတွေပဲလေးတွေစားခြင်းမဲ့ဟဲ့တော့နေ့လေကင်းဆိုရင်အဖျော်ရင်လေးတောက်ခြင်းမဲ့ဟဲ့ညနေကျတော့မြတ်စွာဘုရားနဲ့တကွာသောနော်ဇီဒီပထိုးမပန်းမှန်နေနော်ပန်းနေရေချမ်းနေတက်တီးတွေကတ်လို့ရတယ်ဟဲ့ဆိုတော့မှတရာတိုင်းလာတိုင်းမှာလက်ထဲမှာလူစရာပါပြီးမှចောင်းတကာဆိုတာအဲ့လိုចောင်းတကာကျတော့ရောက်လာတဲ့ကိုတော့ဘာရှိတော့စေးလိမ့်မရှိဘူးလားကိုမရှိဘူးလားလာတာလေဟိုရန်ကုန်ကဟာတွေပြောတာဘာပေါင်းတယ်မပြောပါဘူးဟုတ်လားညောင်လလည်းမပြောရဲပါဘူးဟုတ်လားနော်ဟိုကចောင်းတကာဆိုတော့လူစရာတန်းစရာပါလာမှပါလာပြီးတော့မှတနေ့ကိုဘယ်နှကြိမ်လာတာ3ကြိမ်လာတာចောင်းတခါတွေကဘုန်းကြီးဆေးလေးမရှိဘူးလားကိုယ်ရမရှိဘူးလားရေနွေးချမ်းလေးမရှိဘူးလားနောက်ဆုံးဘာမှမရှိရေတစ်ခွက်ခတ်တော့ပြီးပြန်သွားရန်ကုန်ကဟာတွေပြောတာပါဟုတ်လားအဲ့တော့ဥတုမင်္ဂလာကဗါတယ်ចောင်းတခါတနေ့ကိုဘယ်နှကြိမ်လာ3ကြိမ်လာ3ကြိမ်လာတော့ तू ကအမြဲတမ်းចောင်းကြီးကိုလည်းလူထားတယ်ចောင်းကြီးကိုလူထားပြီးဆိုပဲမြတ်စွာဘုရားကိုเจ้าหลู่ได้กุตุเน้ดล่ะครับครับอิมตันหม่อมญาติมาสรว่าไม่เตชาวุล่ะครับครับไอ้หลู่ย่าได้ด้วยดีกุตุลงเนย่าได้ด้วยกูตู้สိတ်แท้มาบาผิดนี่ปิติผิดนี่มาบ่ตบบ่ได้ล่ะครับอะเนี่ยไอ้หลู่ตะนี่โหต้องกาตั้วได้ตะคู่ท้อมะแน่ซ้อๆมาก็รออุซึนเทมมาได้ไอ้คิดต้องว่าแลเจ้านี่ก็မျိုးเปลี่ยนมาเว้ยสิมาบ่
No, tua mio rega ni, paya chang wu tua bu, lu zia li ne tua la. Tua la ro, mio bin, da ga wa, za yama. Lu di yoga. No, te kao sore, a wo jigu. No, te kao sore, a yang, a wo, uma gama sono, ting han po za mio bo. No, ting han no, moho, te kao sore, a yang, di nyu yang nigu, yaham, tangari, wote, a yang mu, a wo jigu, chong hane. Gamu chong, you know, ma, ain't it? ချက်တော့ပေါ်ထားတယ်ချက်တော့ဘာလို့ပေါ်ထားလဲဆိုချက်တော့မှာရှုပ်နေဘွက်တွေပေးနေတာရှုပ်နေဘွက်တွေပေးနေပြီးတော့မှာချက်တော့ချုပ်ထားတယ်တင်ငန်းကြီးချုပ်ထားတယ်ပေါ့တင်ငန်းလို့တက်ခေါက်ဆိုတဲ့အဝတ်ကြီးချုပ်ထားတယ်ချုပ်ထားတော့ခါကျတော့အဲ့ဒီတထေးကြီးဥတုမင်္ဂလာကကြီးလိုက်ကြီးလိုက်တော့ခေါင်းကိုလည်းချုပ်ထားတယ်အဲ့ဒီအချိန်မှာမနဲ့လင်းနေပြီနေထွက်နေပြီเนาะနေထွက်နေတဲ့အချိန်မှာခေ
မဖြစ်နိုင်ဘူးသူ့အနေနဲ့သူပြောတာနော်အကျင့်မြတ်ကိုကျင့်နေတဲ့သူတော့မဖြစ်နိုင်ဘူးခြေတော့မှလည်းရှုပ်နေပေးနေတဲ့ဒီချိန်ထိအိတ်တုံးဆိုရင်ညမှသွာလာလှုပ်ရှားတဲ့သူနေမှာပေါ့ဘသူကိုရင်လို့တော့မဟုတ်ဘူးသွာတာလေသူတယောက်တည်းဆိုတော့သူ့ဟာသူမြည်တွန်တောက်တီးလိုက်ဟုတ်ပြီနော်ကိုယ့်အနေကိုပြောလိုက်တယ်ပေါ့ကိုယ်စိတ်ထဲထင်နေတာဩဒါဟာညလူဆိုတော့တခိုးလို့ပြောတာပဲလေဟုတ်လားဒါဟာညမှသွာလာလှုပ်ရှားနေတဲ့လူခုချိန်ထိအိတ်နေတော့ဆိုတော့ခေါင်းမွေးလဲချုံမျက်နှာလဲမဖော်ပြရဲ့မဖော်ပြတော့ခါကျတော့ဒါဟာညမှသွာလာလှုပ်ရှားနေတဲ့တခိုးတယောက်ပဲနေမှာပေါ့သူကတခိုးလို့တော့နာမည်မထည့်ဘူးညလူလို့ပြောတယ်ဒါပေမဲ့အဲ့ဒီခက်ကညလူဆိုတာတခုကအဲ့တော့ကညမှာခိုးတာနော်အခုတော့နေလဲခိုးတယ်ဟုတ်လားလူကြားတယ်လဲခိုးတယ်ဈေးတယ်လဲခိုးတယ်တခိုးလीဟုတ်လားရုံးပေါ်မှာလဲနေရာပေါင်းစုံအဲ့ဒီခေတုံးမှာじゃသူကညမှာခိုးတာဟုတ်ရဲ့လားဩဒါညလူနေမှာပေါ့လို့သူများကိုပြောတာလားသူကသူပြောတာသူကသူနှုတ်ကနေတော့မှသူ့စိတ်ထဲထင်ရကိုပြောလိုက်တယ်ဟုတ်ပြီနော်အဲ့ဒီလိုစကားတန်ကြားတော့ခုနကခြုံနေတဲ့နော်တင်ကန်းကြီးတင်ကန်းလိုအညိုရောင်ကြီးကိုခေါင်းမူးခြုံပြီးအိတ်နေတဲ့သူကမျက်နှာဖွင့်ကြည့်ပြီးတော့မှနော်မျက်နှာကိုဖွင့်ကြည့်ပြီးကြည့်လိုက်တော့ဩဒါတထေးကြီးဥတုမင်္ဂလာပဲလို့သိတယ်ဥတုမင်္ဂလာပဲလို့သိပြီးတော့ခါစားအေးနေကညလူဆိုတော့ညလူဖြစ်စေရမယ်ဟေးဟုတ်လည်းပြန်ပြောတယ်ဟုတ်ပြီနော်ဒါပေမဲ့ဒီဘက်ကတခိုးပြောလိုက်တဲ့စကားကိုဥတုမင်္ဂလာကတော့မကြားဘူးကြားသလားဥတုမင်္ဂလာကလည်းသူ့ကိုအရေးလုံနေတာတော့ဥတုမင်္ဂလာကတခိုးစဘိုးပဲအရေးလုံမလဲဟုတ်လားအရေးလုံသလားမလုံဘူးလေ तू ကတထေးကိုနော် तू ကလည်း तू ပြောเสียရရှိတာပြောပြီးတော့မီတွန်တောက်တီးပြီးတော့ဖះเจ้าကိုသွားเสียရရှိတာသွားတာသွားတော့အခဲမကြေတာကသူ့ကိုတခိုးလို့ပြောရပါမလားဆိုအခဲမကြေတာကဘယ်သူလို့တခိုးပေါ့ဆိုကြပါစို့ဟုတ်လားတခိုးကတခိုးလို့ပြောရင်အလားမတာတခိုးတွေကလေတခိုးလို့ပြောရင်မကြိုက်ဘူးအတန်းလည်းဘယ်လင့်ဝင်သွားလို့ဒီတခိုးတွေကလေသူတို့ကိုတခိုးပါလို့ပြောရင်မကြိုက်ဘူးမကောင်းတဲ့ကောင်တွေကမကောင်းပါဘူးလို့ပြောရင်မကြိုက်ဘူးမကြိုက်တော့ဥတုမင်္ဂလာအဲ့ဒါပြောမိတော့ခံရတာပေါ့ဗျာဥတုမင်္ဂလာပြောပါတယ်မကောင်းတဲ့သူကိုမကောင်းဘူးလို့ပြောလိုက်လို့တခိုးကိုတခိုးလို့ပြောလိုက်လို့ तू ခံရတာဟုတ်လားဘလို့ခံရလဲကြည့်ဒီမှာမင်းအဲ့ဒီတိုင်းဖြစ်စေရမယ်ဆိုတော့မှတခိုးကရံညိုးဖွဲ့အဲ့တခိုးဆိုတဲ့အောက်တန်းသားတွေကသူများကိုမလုံမိုးနာရံညိုးဖွဲ့တတ်တာအဲ့ဒီအောက်တန်းသားတွေလုပ်တဲ့လို့เนาะသူများပျက်စီးအောင်သူများဒုက္ခရအောင်သူတို့ရံညိုးဖွဲ့တဲ့လူဒုက္ခရအောင်ပျက်စီးအောင်လုပ်တတ်တာအဲ့ဒီအောက်တန်းသားအလို့သဘောပါသလားပါပါခင်ဗျာတခိုးကမင်းညလူဆိုတဲ့အတိုင်းညလူဖြစ်စေရမယ်မင်းစိတ်ဆင်းရဲတာမြင်နေမှကိုငါအသက်ရှင်ပြောမယ်တဲ့ကဲအဲ့ဒီခုနကပြောလိုက်တဲ့စကားလေးဟာသူ့ကိုဘာထိခိုက်လို့လို့ဟမ်ထိခိုက်တယ်လားတခိုးမို့လို့တခိုးပြောတာဗျာလွန်သလားဒါပေမဲ့တခြားသူရှေ့မှာသူ့ကိုမို့ချိုးမြှို့လူကြားထဲမှာပြောတာလားမဟုတ်ပါဘူးနှစ်ယောက်ထဲရှိတဲ့နေရာမှာသူ့ကိုနစ်နာပါစေတော့ထိခိုက်ပါစေတော့ဆိုတဲ့စကားမျိုးနဲ့ပြောတာလေမဟုတ်ဘူးသူ့မှာနဲ့သူဒီ
ဥတုမင်္ဂလာက तू တွေးတဲ့အတိုင်း तू တွေးထားတဲ့အတိုင်းလေးပဲ။ဩညလူနေမှာပေါ့ဒီချိန်တော့အိတ်တုံခြေတော့မှလည်းချွတ်နေပေးနေတာ။ငေါငုံလည်းမဖော်ပဲအိတ်တယ်ဆိုတော့เนาะညလူညမှာတွာလာလှောက်ရှားတဲ့သူအေးပြက်နေတဲ့အတွက်ဒီချိန်ထိအိတ်တုံနေမှာပေါ့လို့ပြောလိုက်တာလေးကိုဟုတ်ရဲ့လား။ဒါမဲ့အောက်တန်းစားဆိုတော့အသိပညာမဲ့တဲ့လူဆိုတော့ဘာလုပ်တော့ရံညိုးဖွဲ့ဘာလုပ်တော့ဒင်းငါအကြောင်းသိရမယ်ဟုတ်လားဒင်းငါအကြောင်းသိရမယ်ဆိုတော့တခိုးဆိုတဲ့အမျိုးဟာအဲသူရုပ်မှာဆိုတဲ့အမျိုးဟာနော်သူများပျက်စီးရပျက်စီးကြောင်းပဲစဉ်းစားနေတဲ့သူတွေဖြစ်တော့တော့ဖျက်စီးဖို့အတွက်သူတို့မှာအကြံနေမရှိဘူးလားရှိလိုက်တာတဲ့ तू ကဘာလုပ်လဲဆိုတော့မင်းစိတ်ဆင်းရဲရင်ပြီးရောမင်းပျက်စီးရင်ပြီးရောဆိုပြီးတော့မှဥတုမင်္ဂလာပိုင်တဲ့လေကိုခုနှစ်ကြိမ်မီးတိုက်လေတွေအကုန်လုံးမီးရှို့ပြတယ်စိုက်တယ်ပြိုးတယ်နော်ထွန်တယ်ရက်တယ်စိုက်တယ်ပြိုးတယ်အသီးတွေတီးလာပြီမဲ့လာပြီရိတ်တော်မယ်ဆိုမီးတိုက်ပလိုက်တယ်မီးလောင်သွားတယ်မီးလေတွေအကုန်လုံးနော်ဘယ်နှကြိမ်လုံးဆိုတော့ခုနှစ်ကြိမ်ပြောနေတာသူများပျက်စီးတော့တခိုးတွေလေဟုတ်လားသူများတွေဒုက္ခရောက်ရင်ဘာဖြစ်နေလဲပြောတာပါဗျာအောက်တန်းစားတွေလူယုံမာတွေဟုတ်လားနော်ပျော်နေကြတာအဲ့ဒီပျော်နေကြတဲ့အချိန်မှာဟောဥတုမင်္ဂလာကဘာဖြစ်တုံးဆိုတော့ဘာဖြစ်ဘူးလေဟုတ်လား तू ကဘုရုတပည့်လို့မြတ်စွာဘုရားရဲ့တပည့်နော်တကာရင်းကြီးဗျာကျောင်းတောင်လူထားတဲ့ကျောင်းတကာကြီးเจ้าหน้ากาจี้ตู้ซี้เซ็งอุษาฤตองซ้นหลบไปหลุดท่านน่ะดีเหลเลมีหลองตาลောက်ก็တော့ปีนตองปีนได้เลยบ่เปียห่อเหรอล่ะตู้มาเตียอะติไม่ชื่อล่ะอาจารย์ชื่อหิงอาจารย์ก้าวหิงพระอุตุเมงละเหลฤบาโลมีหลองตัวล่ะรู้อาจารย์ไม่ก้าวโลจริงแน่ดล่ะအတိတ်တော့ကသူဘလောက်တောင်သူများလေကိုမီးရှို့ထားခဲ့မှသူများကိုဘလောက်ဖျက်ဆီးခဲ့မှမှမသိတာအခုတော့ तू လဲခုနှစ်ချိန်မီးလောက်မီးရှို့မခံရဘူးလားအဲ့တော့အကြောင်းအကျိုးနားလည်တဲ့လူကြတော့မိမနဲ့မင်းဘလောက်ဖဲဖျက်ဆီးနေဖျက်ဆီးနေအကြောင်းနဲ့အကြောင်းမကောင်းရင်အကြောင်းကောင်းရင်အဲ့ဒီအကြောင်းအကျိုးနှလုံးသွင်းနေလိုက်တာဘာပူလောင်မှုမှမျက်ရည်လည်ဆွဲလဲဟိုအောက်တန်းစားကထင်ထားတာကသူတို့လိုပဲတခုခုပြက်စီးရင်ချုံမွက်ချငိုလိုက်မယ်ပြာရာခတ်လိုက်မယ်လို့ထင်တာဟုတ်လားဒါမဲ့ဥတုမင်္ဂလာကဘလို့မှမနေဘူးလေဘာလို့လဲဆိုတော့အဲ့ဒီစီးစိမ်ဥစ္စာဆိုတာငโกကလေးကရင်ကိုပိုင်တဲ့ပစ္စည်းလားဉာဏ်သူမျိုး၅ပါးနဲ့ဆက်ဆိုင်နေတဲ့ပစ္စည်းရေမီမင်းခိုးသူမချစ်မနစ်တန်းတော်သူတအူးရဲ့ဖြက်စီးရင်ပြက်စီးမယ်ဆိုတာသိနေတဲ့သူလုံးမရအကြောင်းကိုသိနေတဲ့သူအတွက်ကတော့ဘာပျက်စီးပျက်စီးသဘောပါသလားတုံလို့เสียအကြောင်းမရှိဘူးသဘောပါသလားเนาะစီးစိမ်ဥစ္စာပျက်စီးခြင်းပျက်စီးပါစေအတိတရားမပျက်စီးအောင်နေမယ်ဆိုတော့အကြောင်းအကျိုးလေးဆင်ခြင်ပြီးနေလိုက်တော့ဥတုမင်္ဂလာတော့ဘာမှမဖြစ်ဘူးဖြစ်နေတာကတခိုးမှဲ့လားပြုသူအသည်ဖြစ်သူဟောဥစဉ်ဒီတုတ်တော်ကိုဘာလို့ယူရလာလဲဆိုပညာရှိနဲ့ပညာမဲ့ဘဝကိုတိဆောက်ပုံလေးကိုဥစဉ်ကအတုယူစေခြင်းလို့သဘောပါသလားပညာမဲ့ကဘာလို့လဲဆိုတော့စကားလေးတစ်ခွန်းအတွက်နဲ့သူများပျက်စီးရပျက်စီးကြောင်းလိုက်ပြီးတော့မှရွေးချယ်ပြီးအလုပ်လုပ်နေတယ်အဲ့တော့တကယ်တော့ပျက်စီးအောင်လုပ်နေတာသူများပျက်စီးနေတာကိုကိုကိုပျက်စီးနေတာပြုသူအသည်ကျင်တယ်လားဥတုမင်္ဂလာကသူဝကျွေးပါလို့မီးလောင်ခံရတာဟုတ်ရအဲ့ဒီတခိုးကသူများကိုမီးရှို့နေတယ်ဆိုတော့ကိုကိုကိုရှို့နေတာ ਨੇ သဘောပါသလားခုနှစ်ကြိမ်ဥတုမင်္ဂလာကစီးစိမ်လည်းပြုတ်မသွားဘူးဘာမှလည်းမဖြစ်ဘူးအေးအေးစစေးပဲအချိန်တန်ဖရာကြောင်းသွားပဲမပြတ်ဘူးလှူလို့တန်းလို့မပြတ်ဘူးဟုတ်ပြီနော်အဲ့ဒီလိုနဲ့နေတယ်အဲ့ဒါနဲ့မချိနိုင်ဘူးဒါတော့တောင်ရှိတာ तू ကလေကမဝင်ရင်နချံတွေကဝင်တာပဲဆိုနချံတွေကိုနှချံတွေကထွက်လာတဲ့နွားတွေမှန်သမျှခြေောက်တွေကြီးပဲဓာတ်နဲ့ခုတ်ဖြတ်တယ်ခုနှစ်ခါဘယ်နှခါတော့သူကအဲ့ဒီလိုခုတ်ဖြတ်နေတဲ့အချိန်ဒီလေတွေကဇဝါတွေတီးအသီးတွေတီးပြီးတော့မှဇဝါတွေကငွေရတော့ဟိုနွားတွေခုတ်ဖြတ်လဲပြဿနာမရှိတယ်ဘူးသဘောပါသလားပြုသူအဖြစ်ပြုသူအသည်ဖြစ်သူအဟောင်းဩဥတုမင်္ဂလာကဆင်ကျင်တယ်အကြောင်းနဲ့အကြောင်းကောင်းရင်ဟုတ်ပါဘူးဗျာ
အကြောင်းမကောင်းရင်ကိုယ့်ကိုနောက်ဆက်တဲ့လူဖြက်စီးတဲ့လူเนาะဖြက်စီးတဲ့လူတခုခုလာလို့เนาะဖြက်စီးလို့ကိုယ်မှာတခုခုခံလိုက်ရပြီဆိုရင်ဘသူမှအပြစ်မတင်ဘူးတဲ့။အော်ငါတော့ဝှကျွေးတခုကျေပြီလို့နှလုံးသွင်းတယ်။သဘောပါလား။ကိုယ်မှာအစင်မပြေမှုလေးတွေမကြုံဘူးလား။ပြဿနာလေးတွေမရှိဘူးလား။အဲ့ဒီပြဿနာတစ်ခုဖြေရှင်းပြီးတိုင်းဖြေရှင်းပြီးတိုင်းဘာကြည်သွားတာဝှကျွေးကြည်သွားတာအဲ့ဒီအကျွေးအကျေးကြည်သွားတာနောက်ထပ်အစ်စ်တော်ဖတ်ပြီးမယူမိစေနဲ့ကျင်းရသလားဒီမှာကြည့်ဥတုမင်္ဂလာကဘာလုပ်နေတာအဟောင်းဆက်နေတာတခိုးကအတိတ်ယူနေတာပညာရှိနဲ့သဘောပါသလားပညာရှိကအကျွေးကြီးဆက်နေတာနော်ไอ้จุ้ยดิสั่นเนี่ยก็นี่ตะเกลือตู้ซี้เซิงนี่เป็ดซี้ดอนไลน์เป็ดซี้ดอนไลน์ปูหลองจีนดอนซาผิดจีนนี่ล่ะผิดนี่มั้ยสู้ยิง तू ก็อห้องนี่สั่นเนี่ยเนี่ยอาทิตย์ดิทับๆไปตีนี่มาบ่ตบบ่ได้ล่ะปัญญาซี้เนี่ยปกกูสรอกโกบัวกูตีสอดได้แล้วโอ้ซี้เซิงอุษาสรอกเตยินป่าตัวดาบ่ฮู้งาเตยินอยู่ตัวมาก็งาหลุดท้าได้กุโตอากุโตเอ้อดีเตยินท้าปิดขึ้นมาซี้เซิงอุษาอั่วเนี่ยတော့งาอากุโตอภิมขันบุဆိုပြီးတော့มาอาจารย์เนี่ยอจุอาจารย์ก้องยินอาจารย์ไม่ก้องยินสิ้นจินปีนี่ဟုတ်ပြီเนาะเออเลดิมีชุโรเลยบลูมามะนี่นวารีฉรอกกูด้าเนี่ยขုတ်ဖြတ်တော့แลบลูมามะนี่အဲ့လိုဘလို့မှမနေလေလေတခိုးကဒေါသဖြစ်လေလေသဘောပါသလားအဲ့ဒါလဲတက္ကနေတစ်ခုပဲဗျဟုတ်ရဲ့လားဒေါသဖြစ်အောင်လုပ်တဲ့သူကိုဒေါသဖြစ်ပြရင်သူတို့နိုင်နေဟုတ်ရဲ့လားဒေါသဖြစ်အောင်လုပ်တဲ့သူကိုဒေါသမဖြစ်အောင်နေပြဒေါသမဖြစ်တလို့နေပြခြင်းအဖြစ်သူတို့ကိုရှုံးအောင်လုပ်လိုက်တာ ਨੇ တူတူပဲဟုတ်လားစိတ်ဆင်းရဲအောင်လုပ်တဲ့သူကိုကိုကစိတ်ဆင်းရဲပြတော့သူတို့ကပျော်တာပေါ့သဘောပါသလားနီးမှမတက်တာဘူးဗျအခုကတယောက်ကဒေါသထွက်အောင်လုပ်လိုက်ရင်ကိုကမလုတ်ခင်ခဲ့ရင်ဒေါသကထွက်နေပြီရင်ပြဿနာမဖြစ်ခင်ရင်ဒေါသကထွက်နေပြီလောဘကဖြစ်နေပြီသဘောပါသလားအဲ့တော့ရန်သူကပျော်ပြီပေါ့ကျင်းရသလားငိုအောင်လုပ်တယ်မငိုခြင်းဖြင့်အနိုင်ယူရမယ်ဒေါသထွက်အောင်လုပ်တယ်ဒေါသမထွက်ချင်းနဲ့အနိုင်ယူရမယ်လောဘဖြစ်အောင်လုပ်တယ်လောဘမဖြစ်ချင်းဖြင့်နိုင်အောင်မလုပ်တတ်တာဘူးဗျသဘောပါသလားခုတို့မှာတော့အမြဲတမ်းပူလောင်နေရတာတစ်ဖက်ကနည်းနည်းမဆွာလိုက်နဲ့ဆွာလိုက်ရင်အုံတိုင်းပြဿနာတက်ပြီဟမ်တစ်ဖက်ကနည်းနည်းမချလိုက်နဲ့ချလိုက်ရင်အုံတိုင်းနော်ဒေါသဖြစ်ပြီဒေါသဖြစ်အောင်လုပ်ရင်ဒေါသဖြစ်ကြပြီလောဘဖြစ်အောင်လုပ်ရင်လောဘဖြစ်သွားဘယ်တော့မငြိမ်းချမ်းဘူးသဘောပါသလားဟိုမှာတခိုးတွေကအဲတခိုးကနော်မျိုးစုံနိုင်တိုက်ခိုက်နေတယ်တထေးကြီးဘာဖြစ်လဲဘာမှမဖြစ်တဲ့အတွက်ဘယ်သူနိုင်နေတာတထေးကြီးနိုင်နေတာသဘောပါသလားဘယ်သူကရှုံးနေတာတထေးကြီးမတုံလုံးလေတခိုးကဒေါသဖြစ်လေဥတုမင်္ဂလာကဘာမှမဖြစ်လေတခိုးတွေကဒေါသဖြစ်လေတထေးကြီးဥတုမင်္ဂလာကိုပြောတာသဘောပါသလားဒီတခိုးကကျင်းရသလားကျင်းရပါဘူးကျင်းရတွေးကြသေးတာပေါ့ဆိုတော့မှဇဘာဒီတခါလဲကိုမီးမရှို့ဘူးတဲ့ဇဘာတွေကြည်သေးသွင်းပြီးမှဆိုတော့မှရှင်းသမျှဇဘာကြည်တယ်အကုန်မီးရှို့တယ်ခုနှစ်ကြိမ်ဒါလဲဥတုမင်္ဂလာကပြုံးပြုံးမယ်ဟုတ်ရဲ့လားဒါအစင်မပြေဟိုဟာလို့မှာပေါ့ဟိုဟာအစင်မပြေဒီဟာလို့မှာပေါ့လူဘဝကြီးမှာเนาะရတဲ့အချိန်မှာလူဘဝကြီးကိုချမ်းချမ်းသာသာအေးအေးချမ်းချမ်းတိဆောက်ဖို့နီလန်းနေအများကြီးရှိတာပဲဥစ္စာเนาะအရေးကြီးတာစီးစိမ်ဥစ္စာရဖို့လားကုသိုလ်ရဖို့လားကုသိုလ်ရဖို့ပါခင်ဗျာပြောရုံမပြောနဲ့ဟင်ပြောရုံမပြောနဲ့စိတ်ထဲမှာအမြဲတမ်းဆွဲပြီးတော့မှသတိပညာနဲ့ကိုယ်အသက်ရှင်နေတဲ့အခါကာလပတ်လုံးမှာကုသိုလ်တွေတိုးပွားအောင်လုပ်ကြသဘောပါသလားသခိုးကတော့ဘာတွေတိုးနေအာကုသူတွေတိုးနေတာဟုတ်ရဲ့လားစီစံဒီဖြစ်လာတဲ့ဇလန်းကိုတွက်စီစံတခိုးကိုဒီဥတုမင်္ဂလာကဘာများနစ်နစ်နာနာဖြစ်အောင်လုပ်ခုလို့သူစီမွားရေးကိုပြက်လို့ပျက်စီးအောင်ဥတုမင်္ဂလာကလုတ်တာပါသလားပါပါဘုရားစကားလေးတခွန်းလေးပြောတာဟုတ်လားအဲ့ပြောတဲ့စကားကကိုမားလို့လား
မမားတဲ့ဟာအမှန်ပြောတာကိုတချို့အဲ့ဒါပြောတာပေါ့အမှန်ပြောတာကိုမခံနိုင်ဘူးဟုတ်လားမခံနိုင်ပြဿနာရှာတယ်လေသဘောပါသလားအဲ့တော့လေခုနခါစပားကြီးတွေမီးမရှို့ဘူးလားအဲ့တော့မီးရှို့လဲဘလို့မှမနေတော့တခိုးကဒေါသတက်ဒီတထေးကိုမဲ့ရေကြအောင်ပူဆေးဝမ်းနေအောင်ငါလုပ်နေတာတခါမှဒီတထေးမှာပူဆွေးခြင်းဝမ်းနေခြင်းဖြစ်သွားတယ်လို့မရှိဘူးဒီတသက်မှာငါဒီတထေးကိုဝမ်းနေပက်လက်နဲ့ပူဆွေးပြီးတော့မှရင်ကွဲပက်လက်ဖြစ်တာမမြင်ရရင်ငါမချိနဲ့ဘူးဟောဗျာရန်ညူးပြောတာဟုတ်လားကြောက်เสียကောင်းမှုများပညာမဲ့တို့ရဲ့ရန်ညူးလေဟမ်ကြောက်เสียမကောင်းဘူးလားဟုတ်ပါတယ်ဗျာတခါတလေဘာမှမဟုတ်ပဲနဲ့ရန်ညူးထားနေတာနော်ဥစဉ်ရက်သေးရွာလေးလဲလိုက်ကြည့်လိုက်တဲ့တယောက်နဲ့တယောက်မတည့်ဘူးเนาะမတည့်ဘူးဆိုတဲ့ဟာတွေတွတ်ကြည့်လိုက်ဘယ်ကပြဿနာစတာလဲဆိုတကယ်တမ်းရန်ညိုးတာထားနေတာမတည့်တာမတည့်တာတသိန်လုံးတာမတည့်တာဘာတော့ဆိုတော့ဘာမှလည်းပြောပါလောက်အောင်ရှိတယ်ပြဿနာမဟုတ်ဘူးဟုတ်လားဒါပေမဲ့သူ့လည်းမကျင်နဲ့ကိုယ်လည်းမကျင်နဲ့တစ်ဖက်နဲ့တစ်ဖက်ရန်ဆောင်ပြီးညိုးနေကြတာလေသဘောပါသလားအဲ့နဲ့ तू ကဒါဆိုရင်တခေးကြီးရဲ့အသေးနှလုံးကိုဖျက်ဆီးနိုင်ရင်တော့ငါနိုင်ပါပဲตั๋วไอ้แท้มาရှိတယ်တထေးကြီးရဲ့จွန်นี่အခစားတွေအလုတ်သမားတွေဆိုတာချင်းကတ်တထေးကြီးဘာအမြတ်နှုံးဆုံးလဲသူ့ตาအမြတ်နှုံးဆုံးလားသမီးအမြတ်ဆုံးနှုံးဆုံးလားသူ့အိမ်အမြတ်နှုံးဆုံးလားဆိုစုံစမ်းတယ်စုံစမ်းတော့အာတို့တထေးကဘာမှမြတ်နှိုးတာမရှိဘူး तू ဟာမြတ်စွာဘုရားရဲ့တရားတော်တွေကိုနာနေတဲ့အတွက်เนาะအနိစ္စဆိုတဲ့တရားကိုလည်းသိတယ်ဒုက္ခဆိုတဲ့တရားကိုလည်းသိတယ်နော်အနတ္တဆိုတဲ့တရားကိုလည်းသိတဲ့အတွက်ဘာမှမမြတ်နိုးဘူးဒါပေမဲ့ तू မြတ်နိုးတာတခုတော့ရှိတယ် तू လူထားတဲ့မြတ်စွာဘုရားသတင်းသုံးတဲ့ကျောင်းတော်ကြီးကိုတော့ तू မြတ်မြတ်နိုးနိုးနဲ့အမြဲတမ်းတနေ့ကိုဘယ်နှခေါက်သုံးခေါက်တွားတွားပြီးတော့မှလိုအပ်တာပြုပြင်နေအရေးတကြီးကြီးနဲ့နေတာအရေးကြီးကြီးနဲ့နေတယ်ဆိုတာဘာလိုအပ်မလဲကျောင်းတော်မှာဟုတ်ရဲ့လားဘာလူရမလဲဆိုပြီးတော့မှကုသိုလ်လှုပ်ချင်လို့တွားကြည့်နေတာသဘောပါသလားအေးတွေ့ကြသေးတာပေါ့မင်းအသေးနှလုံးကိုငါမဖောက်နိုင်နဲ့တနေ့မဖောက်နိုင်မဲနဲ့ငါမသေးဘူးရောက်အောင်ဖောက်မယ်ဆိုသူကချောင်းနေတဲ့အဲ့တခုကချောင်းနေတော့တခုသောနေ့မှာကျတော့မြတ်စွာဘုရားကကတ္တဝမြတ်စွာဘုရားနဲ့ယဟန်တန်ဃာတွေဆိုတာမနဲ့မနဲ့ဆုံးခံကြွရတယ်လीဆုံးခံမကြွရဘူးလားမလို့ဆုံးခံကြွတော့ချောင်းမှာဆိုတော့ဘုန်းကြီးချောင်းဗျာဘာရှိမှာလို့အဲ့တော့ဘာတော့တွေဘာတွေလဲမခတ်ထားဘူးပေါ့ဒီတိုင်းနေတာပေါ့ဒါပေမဲ့တခိုးကတော့တခိုးပဲလीနော်ဘယ်သူမှမရှိဘူးဆိုတော့ဝင်လာတယ်ဝင်လာပြီးအရင်ပါလို့လဲဆိုတော့အဲ့ဒီမြတ်စွာဘုရားရဲ့အကြောင်းဝင်းထဲမှာရှိတဲ့ရေအိုးတွေအကုန်လိုက်ခွဲတယ်ဘာလို့လဲဆိုတော့ဒါမှမီးငိမ့်เสียရမရှိအောင်ရေအိုးတွေအကုန်လိုက်ခွဲတယ်ခွဲပြီးတော့အားလုံးခွဲပြီးပြီဆိုတဲ့အချိန်ကျမှစိတ်မြေလည်းပြေမြတ်စွာဘုရားသတင်းသုံးတဲ့အကြောင်းကြီးကိုမီးရှို့ဘာလို့လဲမီးရှို့နော်တခုအစွမ်းကုန်ထိဘာဖြစ်ပြီလဲမိုက်ပြီဟင်မိုက်ပြီ तू ကဒီတစ်ခုကိုအနိုင်ရခြင်းနဲ့ဆိုပြီးတော့မှเนาะဒီတစ်သေးကိုအနိုင်ရခြင်းနာနဲ့ तू သွားပြစ်မှားလိုက်တာကဘသူ့ကိုမြတ်စွာဘုရားကိုဖြစ်သွားပြီဟုတ်လားဒီကျောင်းတော်ကြီးဟာတစ်သေးပိုင်နေပိုင်သေးသလားမပိုင်တော့ဘူးမြတ်စွာဘုရားနဲ့တန်ခိကကိုလူထားတဲ့အတွက်မြတ်စွာဘုရားအပိုင်ဖြစ်သွားပြီအဲ့တော့မြတ်စွာဘုရားရဲ့အပိုင်ပစ္စည်းကိုမီးရှို့တယ်ဆိုကြတဲ့ကရင်ဖျက်ဆီးတယ်ဆိုကြတဲ့ရင်သူ့မှာနဲတဲ့အာကုသို့သဘောပါသလားအင်းအာကုသို့အင်မတန်ကြီးမယ်ဆိုတော့မသေးကြဘူးလားသေကြတယ်လူမိုက်လေလူမိုက်ဆိုတာအချောင်းချိုးနားမလဲနော်ရှေ့နောက်စင်ကျင်တွေးခေါ်နိုင်မှုမရှိတော့သူလှုပ်ချင်ရလှုပ်လိုက်တော့အမားနဲ့အမှန်ဘယ်တင်းကများသွားလဲအမားကများသွားတယ်သဘောပါသလားကက်မီရှူရောဆိုပါဘူးလောင်းမီလောင်းတော့ကတော့ရက်ထင်းရွာတဲ့လူတွေအာမီလောင်းတယ်မီလောင်းတယ်ဘယ်မှာလောင်းလဲဆိုကြည့်တော့ဖျားเจ้าမှာဆိုတော့တွန်းကြည့်လိုက်တော့နော်ငိမ့်စရာလည်းမရှိတော့ဒီလောင်းနေတာကြီးကိုငုတ်တော့ထိုင်ပြီးကြည့်နေရအဲ့တော့ပြာကျသွားရောပေါ့ဗျာမြတ်စွာဘုရားရဲ့အကြောင်းတော်ကြီးဘာဖြစ်သွားတော့ပြာကျသွားအဲ့ဒီပြာကျသွားမီးငိမ့်သွားတဲ့အချိန်ကြီးမှာတထေးကြီးဥတုမင်္ဂလာကရောက်လာ
ော်သူကလည်းမြို့ရင်းကနေကြားတော့မှထွက်လာရတာဟုတ်ဗျအဲ့တော့မိတွေကလောင်နေရဆိုရွာထဲမှာလမ်းတွေဘာတွေကလည်းပိတ်ချင်းပိတ်နေမှာပေါ့လေမိသားကားတွေကသွားတာနဲ့ဓာတ်ပုံရိုက်တဲ့လူနဲ့ငိမ့်နေသူကနည်းနည်းပါလေဓာတ်ပုံရိုက်နေတာနဲ့ Facebook တင်တာနဲ့ဆိုတော့တော့လမ်းတွေကပိတ်နေတော့လူရင်းမှန်မှန်မရောက်ဘူးနေမှာပေါ့ဟုတ်လားဟုတ်တယ်လေဘာလို့လဲဆိုတော့ဒီဟာကိုမိငိမ့်တဲ့လူကနည်းနည်းတော့တင်းနေတဲ့လူကများတာဟုတ်ဗျလူတွေကများပြီးပွဲမစီဘူးအဲ့ဒီတော့ကပြောတာပါဟုတ်လားเนาะ Facebook တင်ကြီးရတာနဲ့အာမီးလောင်တဲ့ထက် selfie ဝင်ဆွဲရတာနဲ့ရှုပ်ချက်တွေခတ်နေတာလေဟုတ်လားအဲ့တော့ကပြောတော့အဲ့တော့တထေးကြီးကလိုရဲ့နေရာကိုအချိန်မီမရောက်ဘူးရောက်သွားတဲ့အချိန်မှာဖခင်เจ้าအောင်ဘာဖြစ်သွားပြီပြာဖြစ်သွားပြီပြာဖြစ်သွားတာလဲမြင်ရောတထေးကြီးကထတယ်ပြီးတော့မှ ground ကြိုက်တယ်ပြီးတော့မှလက်ခမောင်းထခတ်ငါဟိယောက်ျားဟင်ငါလိုလူစပူမှာရှိသေးလားဆိုတော့ဘင်းကရွာသူရွာသားတွေဟာငါတို့เจ้าတကာကြီးဘယ်လိုဖြစ်သွားလဲမသိဘူးဟုတ်လားသူလူနာနဲ့ចောင်းကြီးមីឡောင်သွားတာကိုမြင်ပြီးတော့မှလက်ခမောင်းတွေထခတ်ငါလိုလူစပူငါရှိသေးလားဆိုပြီးတော့ထအောင်နေတယ်ယူမြန်သွားတာလားပေါ့ဆိုပြီးတော့အားလုံးကចောင်းတကာကြီးဘက်နဲ့ចောင်းមីឡောင်သွားတာကိုဘက်နဲ့လက်ခမောင်းထခတ်တာလဲဆိုဟာငါလိုလူစပူမှရှိသေးလားတဲ့ငါဟာမျက်စွာဘုရားသတင်းသုံးဖို့ចောင်းကိုပထမတစ်ကြိမ်လူခွင်ရပြီးပြီငါကုသိုလ်လူပြီးပြီတဲ့ငါကုသိုလ်ရပြီးသားတဲ့အခုမီးရှို့ပေးတဲ့လူကရှို့ပေးတဲ့အတွက်ငါနောက်ထပ်တစ်ခါเจ้าหลู่กวินงาเจ้านี้ဖြက်စည်းလေခြင်းလို့မြန်တော့ကဖြစ်သလားဖြစ်ပါဘူးဗျာအဲ့ဒါပညာရှိပြောတာဟင်ငါတို့ဆိုရင်စဉ်းစားကြည့်တာလေဟင်ဘဝကိုတိဆောက်တဲ့နေမှာငါဆိုရင်ငါเจ้าဟင်ဘာလုပ်တာလို့ခိုးကိုတော့မတက်နဲ့ဒီကိုတော့မနေနဲ့ဟင်ကိုယ့်ဟာကိုစဉ်းစားတာပြောတာပါဟုတ်လားခိုးနှားဟိုကမထားနဲ့ဒီနှားဒီဟာမထားနဲ့နော်ဘယ်သူလာတာမကြိုက်ဘူးငါကြောင်းဟင်ကြောင်းတကားတွေလေဟင်ငါကြောင်းတကားအရှင်ဘုရားကိုတော့နော်တပည့်တော်ကလူထားရတာကိုတော်တို့ကစီကားတကြနေမှာပေါ့မူရန်ကောင်ကကြောင်းတကားတွေပြောတာပါနော်ဒီညောင်လာကကြောင်းတကားတွေပြောတာမဟုတ်ဘူးနော်နော်ငါကြောင်းငါကြောင်းနဲ့စွဲနေတာလေခုတော့ तू ကငါကြောင်းလို့စွဲသလားမစွဲဘူးငါမက်စွာဘုရားကိုစွန့်လို့လူထမ်းပြီးသားတဲ့ဒီကြောင်းတော်ဟုတ်လားစွန့်လို့လူထမ်းပြီးတဲ့အတွက်ကြောင်းလူတဲ့ကုသိုလ်ငါရပြီးပြီသဘောပါသလားကြောင်းလူတဲ့ကုသိုလ်ရပြီးပြီတဲ့အခုဘဝတစ်ခုထဲမှာမြတ်စွာဘုရားသတင်းသုံးဖို့ကြောင်းကိုနှခါလူခွင့်ရတဲ့ပုဂ္ဂိုလ်ငါလောက်ထူးခြားတဲ့သူရှင်းနဲ့သလားပညာရှိတို့ကတွေးရင်အဲ့လိုတွေးတာဟင်ပညာမဲ့တို့ကကြတော့ငါမှဖြစ်ရလေခြင်းဟုတ်လားငါမှဒုက္ခပေးရလေချင်းငါလှုပ်ထားတဲ့အလုပ်ကိုမှသဘောပါသလားချို့ရှိရလေမစင်းတို့စီကိုတင်ကန်းလာလို့ကြတယ်နော်တင်ကန်းလာလို့ခါကြတော့ဟိုယင်းလူယင်းမဲ့ဖြစ်ဖြစ်ဒစိမ့်မဲ့ဖြစ်ဖြစ်သူတို့လူတဲ့ဟာဆိုရင်ဝတ်စေချင်ဟာဦးစင်းတို့ဆိုတာကလည်းတင်ကန်းအများကြီးထားလို့ရတဲ့အမျိုးလည်းမဟုတ်ဘူးလေဟုတ်လားကိုအဆင်ပြေတဲ့ဟာကိုဝတ်မှာပေါ့သဘောပါသလားအဲ့ဒါကြောင့်မို့ဝတ်တဲ့အချိန်တုန်းကရင်လူတဲ့အချိန်တုန်းကရင်သင်္ကန်းလူမယ်ဆိုရင်ဘယ်တော့မှဥဝိစာရဆိုပြီးတော့မှညီမန်းပြီးမလူနဲ့ဥဝိစာရလူရင်ဥဝိစာရကဘာတိလမှလုံချင်မှလုံပါလေဟုတ်ရဲ့လားသူ့မှာတိလရှိချင်မှရှိမှလေသဘောပါသလားအဲ့တော့ဥဝိစာရတိလရှိတဲ့လောက်ပဲခမားတို့ကုသိုလ်ရမှာနော်လူကလေးကရင်ဥဝိစာရကိုမညီမန်းနဲ့ဥဝိစာရကိုပွဲစားအဖြစ်သဘောထားသဘောထားပြီးတော့နောက်မှဥဝိစာရရဲ့နောက်မှကင်းကဝါလူသဲစုမကပွင့်တဲ့မြတ်စွာဘုရားတွေရှိတယ်မြတ်စွာဘုရားတွေရဲ့နောက်မှာเนาะအရိယာပုဂ္ဂိုလ်ယဟန္တာပုဂ္ဂိုလ်ကြီးတွေရှိတယ်အဲ့ဒါကိုညီမှန်းပြီးတော့မှလူပြောတာဒါပေမဲ့ဘယ်လောက်ပြောပြောအရှင်ဘုရားတပည့်တော်လူတဲ့သင်္ကန်းဝေးရမှာเนาะသူများတော့မလူနဲ့เนาะပညာနည်းတော့လေတကယ်တကယ်ခဲဦးစင်းကိုလူလိုက်တဲ့အတွက်ဦးစင်းကိုလူတဲ့တန်ခါကိုလူတဲ့ကုသိုလ်ရပြီအဲ့မှာဦးစင်းကနေပြီးတော့မှနောက်တခြားအသုံးလူတဲ့တန်ခါကိုထပ်လူလိုက်တယ်ဆိုရင်နော်နောက်ထပ်တန်ခါတပားကိုထပ်လူခွင့်ရတဲ့အတွက် तू ကုသိုလ်တွေထပ်မတိုးဘူးလားစားဝါမတိုးဘူးလားအဲ့ဒါကိုစိတ်ကောက်ကြရှင်ဖျားတို့ကတပည့်တော်တို့ကငမွဲဆိုတော့တပည့်တော်တို့လူတဲ့သင်္ကန်းကိုမဝတ်ဘူးနော်တပည့်တော်တို့လူတဲ့ဆုံးကိုမစားဘူးဘာဖြစ်ဖြစ်လူတယ်လို့အာယုံပြုပြီးရင်ကုသိုလ်ကရပြီးသားစားခြင်းစားမယ်မစားခြင်းမစားဘူးဟောပါသလားအဲ့တော့ပညာမဲ့တဲ့တကားတွေကြောင့်မဖြစ်လဲဆိုဘုန်းကြီးတွေလည်းယောဂသေတ္တိကြီးပဲဖြစ်ကုန်တာပေါ့ဟုတ်လား
ตุ๊ยเมียกัดเนี่ยซ้นจ้ะรอအရှင်ဖျားအဲ့ဒါမတည့်ဘူးဟိုဟာမတည့်ဘူးเนาะတွေးတိုးလိုက်မယ်စီးစိုးဖြစ်လိုက်မယ်เนี่ยလျှောက်ပြောကိုတက်တက်စားအရှင်ဖျားဒါလေးတော့ကိစ္စမရှိပါဘူးအင်းဒါလေးတော့ဘာမှမဖြစ်ပါဘူးစားပါဖျားစားပါဖျားဆိုတော့ဟုတ်လားဘုန်းကြီးတွေကလည်းအာနာနာနဲ့ဟုတ်တယ်လေအာမနာလို့လည်းမရဘူးသူတို့ကမလူတော့ရင်ကိုငတ်မှာဘူးအဲ့တော့အာနာနာနဲ့ဟိုဟာလေးစားလိုက်
ဘာပဲဖြစ်ကိုယ်တဲ့တပ်ပါရမြရတဲ့ဟာကိုကိုကိုထဲတော့တိတာပဲရှိမလဲဟုတ်လားအစင်ပြေတဲ့ဟာလေးစားမှာပေါ့အဲ့ဒါကိုရှင်ပြတပည့်တော်တို့ဟင်းကြတော့မစားဘူးဟိုဟိုဟိုဟင်းကြတော့နိုင်တယ်ဟုတ်လားအမမကဒီစပွဲပေါ်မှာတန်ကတ္တဒေးမတန်ခါကိုယီမပြီးလူပြီးပြီဆိုရင်ကိုလူတဲ့ဆွန်းဆွန်းကြိုရပြီးသားဆွန်းကုသိုလ်ရပြီးသားဆွန်းဟင်းဆွန်းဟင်းကုသိုလ်ရပြီးသားစားစားမစားစားသဘောပါသလားအဲ့ရနေချားလိုက်တော့ကပ္ပိယစားလိုက်တယ်နောက်ဆုံးခွေးစားတယ်ဆိုတော့ခွေးကိုလူရတဲ့ကုသိုလ်တော့ကိုကထားရသေးတယ်သဘောပါသလားအဲ့ဒါပညာလေအော်ဥတုမင်္ဂလာလက်ကမောင်းထားခတ်ငါလူလူစပူမှာရှိသေးလားနဲတဘောတခုတည်းနဲ့ဖျားเจ้าကိုနှခါလူခွင့်ရတဲ့သူเนาะငားလောက်ကုသိုလ်ထူးတဲ့သူမရှိဘူးဒါကြောင့်လက်ခမောင်းထားခတ်တာပါဆိုတာအိုးအားလုံးကအံ့ဩနေကြတယ်သူပြောတဲ့အတိုင်းပဲလှူတယ်เจ้าအဲ့ထက်ကြီးတဲ့ရွှေเจ้าကြီးထက်လူဟုတ်ပြီเนาะကျေးဇူးရှင်တခိုးလीသူ့ကျေးဇူးကြောင့်ထက်လူခွင့်ရတာကိုဟုတ်လားအရာနဲ့လှူပြီးတော့ तू ကចောင်းကြီးဆောက်ပြီးတဲ့ချိန်ကျတော့ចောင်းရေစက်ချပွဲဆိုတော့ခုနှစ်ရက်ခုနှစ်လီရှိသမျှတန်ကားတွေအကုန်ပင့်မြတ်စွာဘုရားနဲ့တန်ကားတွေကိုခုနှစ်ရက်ခုနှစ်လီဆုံးလုတ်ကျွေးပြီးတော့မှလှူတယ်လှူပြီးတော့နောက်ဆုံးခုနှစ်ရက်မြောက်တဲ့နေ့ကျတော့မှရေစက်ချအဲ့ဒီလိုလှူနေတဲ့အချိန်မှာတခိုးတခိုးကလည်းပြန်ခေါ်အောင်မှပြန်ပေါအောင်မှဖြစ်မှာနော်နော်တခိုးလာတယ်ဒင်းစိတ်ဆင်းရဲအောင်ဘဝပြက်အောင်လုပ်ကဘာမှ तू ကဘဝမပြက်တဲ့တင်နောက်ထပ်ចောင်းတကားပါเนาะနှစ်ထပ်ကွမ်းတော်ဖြစ်သွားရသေးတယ်เนาะအဲ့တော့ဒင်းကိုဒီတိုင်းထားလို့တော့မဖြစ်ဘူးစိတ်ဆင်းရဲအောင်လုပ်နေလို့တော့မဖြစ်ဘူးဒင်းသေးကိုသေးမှသူ့ကိုမတတ်ရရင်ငါမကြည့်ဘူးဟောဖြစ်သွားပြန်ပြီတခိုးလေအတိညာမဲ့တဲ့သူဆိုတော့သူ့ဘဝ तू ဘာလုပ်နေလဲဖြက်စီးနေတာဘာလုပ်နေတာတော့ဖြက်စီးနေတာ तू ဘဝပြက်စီးမှသူတို့ဘာမျက်ရည်ကြီးနေကြမှာသူတို့ဘာဒုက္ခရောက်မှာကျေနပ်တယ်ကျေနပ်တတ်တဲ့ဉာဏ်ရှိတယ်ဆိုကြရင်အဲ့ဒီပုဂ္ဂိုလ်ကပညာမဲ့တဲ့ပုဂ္ဂိုလ်သဘောပါသလားသဘောပါပါဘုရားအဲ့ဒီမှာခုနှစ်ရလုံးလုံးခါးကြားထဲမှာဓာတ်ထည့်ပြီးတော့မှာလူတွေအလစ်ကိုစောင်းနေချောင်းနေတာလူလစ်တာနဲ့ဒီတထင်းကြီးကိုဓာတ်နဲ့ထိုးတတ်မှာဓာတ်နဲ့ခုတ်တတ်မှာချောင်းနေခုနှစ်ရလုံးမလစ်ဘူးအဲ့လိုမလစ်ဖက်နဲ့နေရာကနေတော့ခုနှစ်ရက်မြောက်တဲ့နေ့ရေစက်ချတဲ့အချိန်ရောက်သွားပြီရေစက်ချတဲ့အချိန်ကျတော့မှ तू ကရေစက်ချတော့တထေးကြီးကပြောလဲဆိုအရှင်ဖျားတဲ့တပည့်တော်မှာဘယ်တော့ကဝှက်ချွေးပါလို့လဲမသိဘူးဒီဘဝမှာတော့တပည့်တော်များဟာဘသူကိုမှယံသူလို့သဘောမထားခဲ့ပါဘူးအရှင်ဖျားဆုံးမအတိုင်းဆုံးမအတိုင်းပြီးတော့သီလတမာတိပညာဒါနသီလဘာဝနာတွေနဲ့ဘဝကိုအေးချမ်းစွာငြင်းချမ်းစွာဖြောက်မှန်အောင်တည်ဆောက်ပါတယ်ဖျားတပည့်တော်ဘုံဝကိုလည်းတိဆောက်မှန်ကန်အောင်တိဆောက်ပြီးတော့မှတပည့်တော်အများကောင်းကျိုးအတွက်သာသနာကောင်းကျိုးအတွက်လည်းလှူခြင်းတန်းခြင်းပေးခြင်းကမ်းခြင်းဆိုတာတွေ तू မလုပ်ဘူးလားတပည့်တော်မှာဘယ်တော့မှဘု து ကိုမှရန်ညိုးဖွဲ့စရာအကြောင်းမရှိအောင်နေခဲ့ပါတယ်ဒါပေမဲ့တပည့်တော်များမှာဘယ်ဘုံဝကဝှက်ချွေးလဲမသိဘူးတပည့်တော်ဝှက်ချွေးလို့ပဲသဘောထားပါတယ်ဝှက်ချွေးလဲမသိပါဘူးတဲ့အမျိုးသားတစ်ယောက်ဟာတပည့်တော်ကိုလဲခုနှစ်ချိန်မီးရှို့တယ်ဖေဟာတပည့်တော်ရဲ့နှချံထဲကနွားတွေနွားကြောင့်မို့လွတ်လိုက်တဲ့အချိန်မှာခုနှစ်ခါခြေောက်တည်းကြီးပဲခုတ်ပြတ်ခံရတယ်ဗျာတပည့်တော်ရဲ့စပားကြီးတွေကိုခုနှစ်ခါမိရှို့ခံရတယ်ဗျာအဲ့ဒါမှမချေနှက်သေးဘူးအခုနတ်စွာဘုရားရဲ့ကျောင်းတော်တပည့်တော်လှူထားတဲ့ကျောင်းတော်ကိုထပ်ပြီးမိရှို့ပြန်တယ်ဗျာတဲ့အခုကျောင်းတော်ကိုမိရှို့တဲ့လူကလည်းတပည့်တော်ကိုအခဲမချေဘဲနဲ့တပည့်တော်စီးစိမ်ဥစ္စာတွေကိုလိုက်ဖြက်စီးနေတဲ့သူပဲဖြစ်မှာပါဗျာဘာပဲဖြစ်ဖြစ်သူ့ကြောင့်မို့တပည့်တော်မှာကုသိုလ်ထပ်လုပ်ခွင့်မရဘူးလားဒါကြောင့်မလို့ဗျာတဲ့တပည့်တော်အရင်ဆုံးရေစက်ချတပည့်တော်လုတ်တဲ့ကုသိုလ်တွေကိုခုနှစ်ရခုနှစ်လီတရဘုရားနဲ့တကွယဟန်တန်ဃာတွေကိုဆုံးကတ်ခဲ့တဲ့ကုသိုလ်ကြောင်းနှခါဆောက်လူခဲ့တဲ့ကုသိုလ်ကိုအဲ့ဒီတပည့်တော်ကိုဖြက်စီးနေတဲ့သူကိုအမြပေးပါတယ်
ဟုတ်ပလားအမြင်ချင်းတူသလားပညာရှိနဲ့ပညာမဲ့သူဟာတဲ့တထေးကြီးကတွေ့တာကုသိုလ်မရှိဘူးသူလောကမြတွေဟာအာကုသိုလ်တွေဖြစ်တဲ့အတွက်သူဟာနစ်မောတော့မယ်ပျက်စီးတော့မယ်ဟုတ်ရဲ့လားဟင်အာကုသိုလ်နဲ့သူဟာအထက်ရောက်သွားတယ်လို့ရှိသလားမရှိပါဘူးเนาะအာဟုသူတွေလုတ်ပြီးသူများဘဝတွေဖြစ်စီးပြီးတော့မှနတ်ပြည်ရောက်သွားတယ်လို့မရှိပါဘူးမြမပြည်ရောက်သွားတယ်လို့ရှိသလားမရှိဘူးအဲ့တော့တထင်းကြီးကအဲ့ဒီလိုတပည့်တော်ရဲ့ကုသိုလ်ကောင်းမှုအားလုံးကိုတဲ့เนาะအရင်ဆုံးအဲ့ဒီတပည့်တော်ဘဝကိုပျက်စီးအောင်လဲခုနှစ်ခါမင်းရှုနွားတွေကိုခြေနောက်ကိုဒုံးနဲ့ဓာတ်နဲ့ခုတ်ဖြတ်เนาะဇမကြီးလေးကိုခုနှစ်ခါမင်းရှုပြီးကြောင်းမင်းရှုတဲ့သူကိုအရင်ဆုံးဥဆုံးအမြပေးပါတယ်ဟာအဲ့ဒီအမြတန်လဲကြာရောနောက်ကချောင်းနေတဲ့တခိုးစက်သိမ်းဖျမ်းမှန်းထတာငါတတန်လုံးသူ့ကိုလိုက်ပြီးနောက်ရှက်ဖြက်စီးနေရန်ညိုးဖွဲ့နေတာကိုငါကသာရန်ညိုးတွေအကြီးအကျယ်ထားနေတာ तू ကငါ့ကိုရန်သူလို့သဘောထားသလားထားဘူးဟောရန်မပြုတ်ရင်ရန်သူမရှိဘူးသဘောပါသလားကိုကရန်သူလို့သဘောထားရင်ကို့မှာရန်သူရှိနေတယ်ကိုကိုဘလို့ပဲနောက်ရှက်နောက်ရှက်ဖြက်စီးဖြက်စီးအဲ့ဒီလူကိုရန်သူလို့သဘောမထားဘဲနဲ့အချောင်းအချို့ तू ဖြက်စီးလို့ရနေတာ तू ကိုကိုနောက်ရှက်လို့ရနေတာ तू ဖြက်စီးလို့ရနေတာကိုကကို့မှာအတိတ်ကအချောင်းမကောင်းရဲ့လို့အာကုသူရှိနေလို့ဖြက်စီးခွင့်ရတာသဘောပါသလားကိုကိုမကောင်းကြံခွင့်ရတာမကောင်းကြံလို့ရနေတယ်ဆိုတော့ကို့မှာအာကုသူရှိခဲ့လို့ကိုမာသာအာကုသူမရှိရင်ဘသူကမှလာဖြက်စီးလို့ရှင်းရသလားဇောတိတ်ကတထေးတို့သူ့စည်းစိမ်ကိုအစာတသက်ရှင်ဘရင်တော်သိမ်းလို့မရဘူးဘာမှယူလို့မရဘူးဘာလို့ယူလို့မရလဲဆိုတော့သူ့မှာဘဝဘဝကတန်တနာမှာလှုပ်ထားခဲ့တဲ့သူများပစ္စည်းကိုမတရားယူထားခဲ့တဲ့အာကုသူမရှိတဲ့အတွက်သူ့စည်းစိမ်ကိုရောက်လျာဘဝမှာဘသူမှဖြက်စီးလို့မရဘူးရှင်းရသလားတို့မှာတော့ရသမျှစည်းစိမ်အတွက်အကြောင်းကြောင့်အကြကြနဲ့ปูบันနေလိုက်ရတာเนาะရန်သူတွေကလည်းနှိပ်နှိပ်ဆက်ဖြက်စီးမဲ့သူတွေကလည်းများလိုက်တာတာသမီးကစလို့ဘေးပတ်ဝန်းကျင်ကအဆုံးအကုန်လုံးကိုယ့်ကိုဖြက်စီးနေတဲ့လူတွေမများဘူးလားအဲ့ဒီလိုဖြက်စီးနေတဲ့လူတွေများပြီးတော့မှဖြက်စီးခံနေရတာဒီအကြောင်းမကောင်းလို့ကို့မှာဝတ်ကျွေးမရှိရင်ဘသူမှဖြက်စီးလို့ခုတထေးကြီးကအဲ့ဒီလိုအမှန်မြင်တတ်တော့တပည့်တော်မှာဝတ်ကျွေးတွေရှိခဲ့တဲ့အတွက်ဒီလိုဖြက်စီးခြင်းတွေမခံရဘူးလားတပည့်တော်ကတော့အကျွေးတွေကြည်တာပါတဲ့လုတ်တဲ့လူကအကျွေးထပ်တင်နေပြီသဘောပါသလားအဲ့ဒါကြောင့်မို့သူ့ကိုဘာတွေကုသိုလ်တွေအမြပေးပါလေထပ်တူရပါစေဟာတခိုးစက်သိမ်းဖျက်မှန်းထပြီးကြောက်သွားတယ်ငါဒီအချိန်မှမှဒီတထေးကိုမတောင်းပန်ရင်ငါခေါင်းရှစ်စိတ်ကွဲတော့မယ်မိုးကြိုးပြစ်ခံရတော့မယ်ဟုတ်လားအဲ့တော့မဖြစ်ဘူးဆိုတော့ကအရင်သက်ချပွဲလဲပြီးတော့တထေးသွားကြော့ပြီးတောင်းပန်တာတထေးကြီးခွင့်လွတ်ပါကျွန်တော်မားပါတယ်ဟာမင်းကဘာမားတာမင်းလည်းငါမသိဘူးဟုတ်တယ်လေသိတယ်လားမသိဘူးလေမြင်မှမမြင်ဘူးပဲတထေးကြီးကမမြင်လိုက်ဘူး तू ကသာမြင်လိုက်တာတထေးကြီးမှဟုတ်လားမင်းဘာလို့ငင်းကိုလည်းငါမသိဘူးဟုတ်ပါတယ်တထေးကြီးကိုစကားလေးတစ်ခွန်းနဲ့ရန်ညိုးဖွဲ့ပြီးတော့မှမျိုးစုံဖြစ်စည်းခဲ့တာကျွန်တော်ပါဒီမြတ်စွာဘုရားရဲ့ကန္နာကုဋေတိုက်ចောင်းတော်ကြီးကိုလည်းမီးရှို့ခဲ့တာကျွန်တော်ပါတထေးကြီးရဲ့စကားကိုနော်တထေးကြီးစိတ်ဆင်းရဲကိုဆင်းရဲဖြစ်ပါစေတော့ဆိုပြီးတော့မှလုပ်ခဲ့တာအခုတထေးကြီးကမဖြစ်တဲ့ပြင်ကုသိုလ်တွေကိုထတ်တူအမြတောင်ဝယ်ပြီးဝေပေးနေတဲ့အတွက်ကျွန်တော်မျိုးတောင်းပန်ပါနဲ့နေစားမအောင်မင်းကိုငါဘယ်တော့မှဘာမှန်းပြောမိလို့လို့နော်တထေးကြီးမမိလားမသိဘူးအဲ့ဒီတော့ကနော်မနဲ့ခင်စောစောမှာဇရက်ပေါ်မှာမြို့ဝင်တကားရဲ့ဇရက်ပေါ်မှာအိတ်နေရင်ကျွန်တော်ပေါ်အဲ့နေတာကျွန်တော်ကလည်းပေပွားလို့တင်ကန်းသာခြုံထားတာဟုတ်လားနော်တစ်ခေါက်ဆိုးရဲအဝတ်ကြီးသာခြုံထားတာဒီပုပ်ကိုဟာတမနာဗျမနာအချစ်မြတ်ကိုကျင့်နေတဲ့သူတော့မဖြစ်ဘူးညမှလှုပ်ရှားတဲ့နော်ညမှသွားလာလှုပ်ရှားနေတဲ့တခိုးပဲဖြစ်လိမ့်မယ်လို့တထေးကြီးပြောခဲ့တာမှတ်မိသလားအော်ဟုတ်ပြီမှတ်မိပြီနော်ငါပြောခဲ့မိတယ်အေးအဲ့ဒါအဲ့ဒီလိုပြောခဲ့မိတဲ့အတွက်ပြောမိခဲ့တဲ့အတွက်အဲ့ဒါကိုမချင်နဲ့လို့လိုက်ပြီးဖြတ်စည်းနေတာโอ้ไอ้หลูဖြက်စီးတယ်ဆိုရင်လဲကွာငါကမင်းရယ်လို့နစ်နာစီလို့ပြောခဲ့တာမဟုတ်ပါဘူး
ဟုတ်လားနင့်နာစီရင်လို့ပြောခဲ့တာမဟုတ်ပါဘူးတဲ့ငါဟာငါနဲ့ငါတွေးထင်ပြီးတော့မှငါထင်တာကိုပြောခဲ့မိတာပါအဲ့ဒီလိုပြောခဲ့မှုအတွက်မင်းကိုထိခိုက်သွားတယ်ဆိုရင်လဲငါတောင်းပန်ပါတယ်ဟောတထေးစီကတော့တောင်းပန်လိုက်သေးတယ်ဟုတ်လားတောင်းပန်ပါတယ်ငါ့ကိုတိခံမှာခွင့်လွှတ်ပေးပါနော်ဆိုတော့ကကြတာမဟုတ်ပါဘူးတဲ့တထေးကြီးမတောင်းပန်ရပါဘူးကျွန်တော်မျိုးကကျူးလွန်ခဲ့တာတထေးကြီးကျူးလွန်တာတဲ့ပုံများနေပါလားကျွန်တော်မျိုးကိုခွင့်လွှတ်ပါခွင့်လွှတ်တယ်အပြစ်လည်းမရှိဘူးငါ့ဝတ်ကြွေးရှိလို့ခံရတယ်မင်းလုံးလွခွင့်ရနေတာမင်းငါ့ကိုနောက်ဆက်ဖြစ်စည်းခွင့်ရနေတာကိုကငါ့မှာဝတ်ကြွေးရှိတယ်သဘောပါသလားငါကအဟောင်းဆက်ရတယ်အဟောင်းချီတယ်လို့ပဲသဘောထားတယ်ငါခွင့်လွှတ်ပါတယ်ဆိုတော့ခွင့်လွှတ်တယ်ဆိုရင်တဲ့ကျွန်တော်မျိုးကိုကျွန်တော်မျိုးရဲ့မိသားစုအားလုံးကိုအတင်တထေးစီမှာအပ်ပါတယ်ကျုံဖြစ်တာထားပါတော့ဟာအဲ့လိုတော့မလုပ်နဲ့မောင်ရင်ဟုတ်လားငါစကားလေးတခွန်းเนาะအမှုမအမတ်မင်းပြောမိတာတော့မင်းဒီလောက်ရန်ညှိုးထားတာငါကျုံလို့မင်းကငါအိမ်ခေါ်ထားလို့ရှိရင်ငါပြောစင်ရပြောမှာတထေးဖြစ်သွားတယ်ငါပြောစင်ရပြောရင်ငါတေလို့တော့ပြီးမှာမဟုတ်တော့ဘူးမင်းကငါခွင့်လွှတ်ပါတယ်မောင်ရင်ကျုံဖြစ်တော့မထားနိုင်ပါဘူးမင်းလို့ရဘူးသားသွားပါတော့ခွင့်လွှတ်မပေးလိုက်ဘူးလားအေးကာယကံရှင်ကဘလောက်ခွန့်လို့ခွန့်လို့ကျူးလွန်ထားတဲ့အပြစ်ကိုတဘာဝတရားကြီးကခွန့်မလို့ဘူးဟုတ်လားကိုပြုထားတဲ့ကံကိုကကိုခံရမှာအဲ့ဒီအသက်ထိနေပြီးတော့မှတက်တန်းစိတ်လို့တေတာနဲ့အဲ့ဒီသခိုးဟာဘယ်သွားတော့ဒဲဦးသွားတော့ဘယ်သွားတော့ဒါလေးမှတ်တာအဲ့ဒဲဦးလို့ခေါ်တယ်ဟုတ်ပြီနော်ဘာလို့ခေါ်လဲဒေအိုးလို့ခေါ်တယ်เนาะလက်ပြန်လာလိုက်ပါတောစန်းนี่ဒေအိုးရဲ့ညီလို့လဲပြောပြီးတော့မှငါတို့ဒေအိုးဘယ်လိုခွက်ကလေးလဲတောင်မပြသွားဘူးရှိမှာဆိုလို့ပြဒီမဲမဲရှိရှိလေးရပါတယ်ဒေအိုးတခိုးဘယ်သွားတော့တခိုးဘယ်သွားတော့တခိုးဘယ်သွားတော့ကျင်းနာသလားတခိုးတွေပဲသွားမှာတော့ကျင်းနာသလားကဲဟုတ်ပြီတခိုးကဒေအိုးသွားတယ်တဲ့အဲ့ဒီဒေအိုးကနေပြီးတော့မှ तू ဝွချွေးမကုံမချင်းခံပြီးတော့မှအဲ့ဒီဒေအိုးကလွတ်လာတာတဲ့လွတ်လာတဲ့အချိန်မှာเนาะဒီ25ယူဇနာရှိတဲ့ငွေပိတ်တာကြီးဖြစ်ပြီးတော့မှတကူလုံးမီးလောင်နေတဲ့ဝွချွေးအကျွင်းအချံခံနေရတော့ဟေးလူမိုက်ဟာပညာမဲ့တဲ့သူကကိုဘဝကိုအညိုးအတေးထားပြီးတော့မှသူတမောင်းကိုပျက်စီးရာပျက်စီးချောင်းဘလောက်ဖဲကြံကြံနော်အဲ့ဒီလူမိုက်ဟာအချောင်းအချိုးကိုနားမလဲတဲ့အတွက်သူများကိုဖျက်စီးတာဒီကိုကိုကိုပျက်စီးစေတယ်ဆိုတာအဲ့ဒီလူမိုက်တွေမသိဘူးသဘောပါသလားသူများပျက်စီးတာကိုဝမ်းသာဖို့ချိန်နှက်ဖို့လောက်စဉ်းစားနေတာတဲ့နော်အဲ့ဒီအသိဉာဏ်အမတန်နေနဲ့အသိဉာဏ်နှုံတဲ့ပုံကိုယ်တွေဟာကိုဘဝကိုတိဆောက်တဲ့နေရာမှာသူများပျက်စီးရာပျက်စီးချောင်းကိုကြည့်ပြီးတော့မှသူများကိုပဲကြည့်ပြီးသူများကိုဖျက်ဆီးဖို့ပဲစဉ်းစားနေတဲ့သူဟာအဲ့ဒီသူများကိုဖျက်ဆီးလိုက်ရဒါဒီကိုကိုယ်တိုင်ဖျက်ဆီးခံရတယ်ကိုကိုယ်တိုင်ပျက်စီးနေတယ်ဆိုတာကိုမသိတော့အဲ့ဒီလှုပ်ထားခဲ့တဲ့ဝတ်ကြွေးတန်အောင်ဆတ်တော့ဘောကျင်းတ်သလားအခုလေဦးစင်းကဒီတုတ်တော်ကိုဘာလို့ထုတ်လာရတာလဲဆိုရင်ဦးဇင်းတို့သူတော်ကောင်းတို့ဟာအခုလူဘဝရမြတ်စွာဘုရားသာသနာနဲ့ကြုံနေတဲ့အခိုက်မှာဘဝကိုတိဆောက်နေရပြီလေဟုတ်လားဘာတိဆောက်နေရကိုဘဝကိုတိဆောက်တဲ့နေရာမှာတတိပညာမပါရင်ခုနကတခိုးလိုပဲနော်ကိုကိုကိုဖြတ်စည်းလို့ဖြတ်စည်းမှန်းပျက်စည်းလို့ပျက်စည်းမှန်းမတိပဲဖြစ်ပြီးတော့မှအယောင်ယောင်အမားမားနဲ့အလွဲလန်းကိုရောက်ကုန်ကြမဆိုးလို့တဘောပါသလားအဲ့တော့သူတော်ကောင်းတို့အမြဲတမ်းသတိပညာနဲ့နှလုံးသွင်းထားရမှာကအချောင်းနဲ့အချောင်းရှိရင်အချောင်းကောင်းရင်တဘောပါသလားဘဝကိုတဘဝစာလေးရက်တီယုံတဘဝစာစားဖို့နေရင်အတွက်နဲ့တော့ကိုယ်လှုပ်တဲ့လှုပ်ရဟာအာကုတုမဖြစ်စေဘူးကျင်းနဲ့တလားတခဏစာလေးသူတမားကိုအနိုင်ယူခြင်းနဲ့စိတ်နဲ့အောက်တန်းကျတဲ့လောက်ရတဲ့နဲ့အသက်မမွေးမိစေနဲ့သဘောပါသလားသူတော်ကောင်းတို့လိုခြင်းတက်မှတ်နေတဲ့ဘောကမလေးသူတော်ကောင်းတို့ခုနကတရားအစတုန်းကဥစဉ်မေးတယ်သူတော်ကောင်းတို့ဘာတွေလိုခြင်းတာလဲဥစဉ်မပြောခဲ့ဘူးလား
ဒါမဲ့သူတော်ကောင်းတို့လိုချင်တယ်ဆိုတဲ့နေရာမှာဟောဒီသီလတမာတိပညာတော့မပါဘူးအဲ့ဒီသီလတမာတိပညာမပါဘဲနဲ့လိုချင်တာမှန်သမျှအရာအလုံးဟာသိရင်ထားပစ်ခဲ့ရမယ်သူတော်ကောင်းတို့တစ်ခုပွားမှာရှာနေတဲ့လူပေါ်လူဆောင်လို့ပို့ရှာနေတဲ့စီးစင်ဥစ္စာညာရုကုန်သေးတိုက်တာအိုးအိမ်ကဆလို့သာသမီပစ္စည်းဥစ္စာအလုံးဟာသိရင်မလိုရမှာထားပစ်ခဲ့ရမှာတော်တော်တို့ယူသွားမှာကသီလတမာတိပညာရှင်းသလားအဲ့တော့ကိုယူသွားရမယ်ဟာကိုယ့်အတွက်အရေးပါတဲ့အရာကိုစူးစမ်းအားထုတ်နိုင်အောင်စူးစမ်းကြသဘောပါသလားအဲ့ဒီလိုမှမဟုတ်ဘဲနဲ့ဘဝကိုတတိပညာနဲ့မတီဆောက်ဖက်အဝိဇ္ဇာနဲ့ဒါတီဆောက်ကြမယ်ဆိုရင်ကိုနှင်မွန်းဒီထက်နှင်မွန်းဖို့ပဲရှိတယ်တို့ကြရင်းစားဆိုတဲ့เนาะလူဘဝလေးတောင်ပြန်မရဘဲနဲ့ခုနကတခိုးလို့ဘယ်ရောက်မလဲသွားခြင်းသလားမသွားခြင်းပါဘုရားပြောပြောပြောသွားခြင်းသလားမသွားခြင်းမသွားခြင်းကိုသတိပညာကလေးနဲ့သီလတမာတိပညာပြည့်စုံအောင်ထိမ့်သိမ့်ဆောက်ရှောက်ကြပါလို့ဦးစင်းကတိုက်တွန်းတာတိုက်တွန်းတယ်မတွန်းသေးခြင်းနာသလားကဲအဲ့တော့သတိသီလတမာတိပညာပြည့်စုံအောင်ဆိုရင်ဥစဉ်တော့ဗယံပဒာနေရမှာလားတတိနဲ့နေရမှာတတိထားဝရိယဆိုင်ပညာနဲ့ကြည့်ဗါရဲ့ဝရိယဆိုင်ပညာအဲ့တော့တတိဝရိယပညာနဲ့ဆင်ခြင်ကြည့်လိုက်ရင်အခုဥစဉ်တော့သူတော်ကောင်းတို့ရထားတဲ့ဟောဒီခန္ဓာကြီးเนาะအကျင့်ချင်းလိုက်ရင်ခန္ဓာ၅ပါးအကျင့်ချုံးလိုက်ရင်ယုတ်တရားနဲ့အဲ့ဒီယုတ်တရားနဲ့နံတရားကြီးဟာမြဲတဲ့တရားလားမမြဲတဲ့တရားလားတနေ့တခြားအိုးလာတယ်။အိုပြီးရင်နားတယ်။နားပြီးရင်သိမယ်။မြဲလို့လားမမြဲလို့လား။မြဲပါဘူး။ဖြစ်ပြီးရင်ဖြစ်ပြီးရင်ဖြစ်ပြီးပြတ်တာဘာသစ္စာ။သိတဲ့ဉာဏ်ကမိကသစ္စာအမှန်သိတဲ့ဉာဏ်လာရင်ဒီဘက်မှာလောဘဒေါသမောဟလာအောင်မလား။ဘာသစ္စာသိပါလိမ့်။သမုဒိယသစ္စာသိရင်နောင်ဒုက္ခရစရာရှိသေးလား။နောင်ခန္ဓာရစရာရှိသေးလား။နောက်ခန္ဓာမလာတာကနိရောဓသစ္စာဆိုတော့သစ္စာဘယ်နှချက်ကိုက်အဲ့ကဲဆိုသစ္စာ၄ချက်တပြိုင်တည်းကိုက်ပြီးတန္တရာဝတ်ဆင်းရဲကလွတ်မြောက်နိုင်အောင်မြတ်စွာဘုရားရဲ့သာသနာနဲ့ကြုံကိုက်လူဘဝရကိုက်မှာမိမိဘဝကိုတိဆောက်တဲ့ခါမှာတမလွန်တန္တရာအတွက်ကိုဆင်ခြင်စဉ်းစားပြီးတကလားကောင်းစွာတတိပညာနဲ့တိဆောက်နိုင်သောအမျိုးကောင်းသားအမျိုးကောင်းသမီးများဖြစ်အောင်ကြိုးစားအားထုတ်ကြပါလို့တိုက်တွန်းရင်ဆယ်နာရီလဲခွဲသွားပြီဖြစ်တဲ့အတွက်ဒီနေ့တရားပွဲဤမြတော်ကြအောင်စုကဲ